ใกล้เตียอายุปุจจมิเปียกุขันธะเยตะเถนโหนาถองจะมิเปียติเนสาธนาโรเน1556ขุก้อสาตะกะเย1384ขุเนี่ยปยาตุลาสันชีเยกระเน2033ขุเนี่ยဇန်နဝါရီလ16ရက်စနေနေ့ညချမ်းအချိန်ပြန်ကုန်တိုင်းဒေသကြီးပပေသာမြို့နယ်17ရက်ကွက်32လအထက်လတရားမန္တကြီးအတွင်း32လထလမိသားစုတို့ရဲ့အချိန်၄၀မြောက်ဆန်းအောင်ပွဲကိုအကြောင်းပြုပြီး၎င်းပထမခြင်းဓမ္မပူဇာမင်္ဂလာကောင်းမှုအကြောင်းပြုရလောကကောင်းမှုတရားစူးစားပြုလို့အားထုတ်နေကြတဲ့အခါမှာအမယပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဝမ်းမြောက်ပွဲအဖြစ်ဖြင့်ဟောကြားအပ်တော်လူနည်းပညာပေါင်းမှတာလူမအောင်ဝဲရတရားတော်လူနဲ့ပညာပေါင်းမှသာလူမှာအောင်ပွဲရာပညာနရဏံရတနံသစ္စာဘုရားဟောတဲ့ခြေနာဇာတိတခွန်ပညာနရဏံရတနံပညာအမှန်အရှိဉာဏ်အောင်ကြည့်တဲ့သုံးသတ္တပါပညာခေါ်ညံ့မြတ်တရားတိနရဏံတရားချိခင်စီကောင်းဝင်တဲ့အမြင်ထူးခြားသူပုဂ္ဂိုလ်အများတို့၏ရတနာရှင်လာအပ်တဲ့နှစ်သက်စေကြောင်းယရနာကောင်းတည်။ဟောဒီလူနည်းပညာပေါင်းပြီးပါမအောင်မဲရပါကောင်းစားမသိဖြစ်ရပါသည်တည်းဒေသနာစကားလေးရဲ့ဆိုလိုရင်းလေးကတော့ပညာဟာတဲ့လူရည်ရဲ့ယရနာပါလူဟာပညာတတ်တော့တံပိုးကြီးပါလေတံပိုးမြန်မာပါလေသုံးလောကသုတသဗ္ဗညဉ္ဇဆိုဗျာလောကမှာတက္ကအကြဆုံးအမြင့်မြတ်ဆုံးဖြစ်ရတာဟာပညာအရာမှာအကြီးကျယ်ဆုံးဖြစ်နေလို့ပါပညာကြီးမားတော့လူရဲ့တံပိုးဟာမြန်မာသွားတယ်ပညာကြီးမားတော့လူကြီးကံကြီးတယ်ကောင်းတော့အဆင်မြင်သွားတယ်။ပညာကြီးမားတော့မိမိအတွက်သူတစ်ပါးအတွက်အပွင့်စီနေအောင်ဆန်းဆောင်မှုတွေလည်းပဲကြီးမားမြန်မာသွားရတယ်။အမှန်ရှိကြီးစုတောင်းတဆုံးဖြတ်တတ်တဲ့ပညာလူကြီးရဲ့ယရနာပါလို့ဆိုရတဲ့ဖြင့်ပညာဆိုတာဟာယရနာအဖြစ်တိခိုက်ခိုက်သိတတ်တယ်ဆိုမှပဲပညာအရှိပါဆိုတာလေပေါ်လာပါလေပညာဟာယရနာအဖြစ်တိခိုက်ခိုက်သိတယ်ဆိုမှပညာအရှိပါစားပြေယုံတောက်ပြေယုံလောက်သိတဲ့အသည့်မျိုးကိုပညာအရှိလို့မခေါ်ပါဘူးဒါမျိုးကိုပညာတိဝိတ္တတိလို့မခေါ်ပါဘူးပညာဆိုတာကတော့အရှိတတ်ကြည့်ရှုသုံးသပ်ဆုံးဖြတ်တတ်တယ်ဒုက္ခနဲ့ကိလေသာပေါ်မှာအနာရောလွန်မိုးနိုင်တဲ့စွာအားပါပါတယ်ယရနာတိတိကကတိမှာပဲပညာရှိပါဆရာပါဆိုဘုရားအာယုံပြုတယ်ဘုရားရှိရောက်တယ်ဘုရင်မျက်စီဖွင့်ကြည့်လိုက်ရင်လူထူထားတဲ့အယုတ်ပဲတွေ့ပါပဲ။စေတီချီရောက်သွားတဲ့လူတည်ထားတဲ့ဥတ္တကျောက်တော်စသည်စီထားတဲ့ရွှေလိုစီထားတဲ့စေတီပဲသွားတွေ့မှာပဲ။ကိုယ့်ဘက်ကပညာမကူပဲနဲ့ဘုရားနဲ့တွေ့ပါဘူး။ပညာကူမှပဲဘုရားနဲ့တွေ့မှာပါ။လူထူထားတဲ့အယုတ်ကလည်းဘုရားနဲ့တူအောင်မတူတတ်နိုင်ပါလေ။တူအောင်သူမထူနိုင်ပါဘူး။လူမပြောနဲ့တကုတ်အလွန်ရှိတဲ့မြတ်မြတ်တော်မှာဘုရားပုံတူအောင်မဖန်ဆင်းနိုင်ဘူးလို့ဆိုပါတယ်
တဘောလွန်ကြည့်တဲ့နတ်သမားတွေတောင်မှဘုရားကိုဝေလိုက်တဲ့နတ်သမားတွေတောင်မှဘုရားပုံလုံးလုံးတူအောင်လို့မဖန်ဆင်းနိုင်ပါဘူးတဲ့လူဆိုတာတော့အဝေးကြီးပေါ့ပုံပေါ်ရုံနဲ့သာထုပေးတာဘုရားအစ်စ်ကိုပဲကိုးကွယ်ခြင်းလေဆိုရင်ကိုးကွယ်သူရဲ့ပညာအဓိကပါကိုးကွယ်သူကပညာရှိရထားပြီးတော့ကိုးကွယ်ပါပညာနဲ့အသက်သွင်းရမယ်ကုန်သိရမယ်ညာနဲ့မှဘုရားကြွလာတော့ပေါ်လာပန်းတည်းတာမပညာယန္နာတိတိတိခက်ခက်တည်းလေအတိပေါ်မှာပညာလို့ခေါ်ပါတယ်လက်ထဲပိဿာရောက်လာရင်ဟောဒီပိဿာဟာလူနဲ့ပေါင်းလိုက်ရင်ဒါနတိလပါဝနာအကုန်ဖြစ်နိုင်တယ်ဒါပညာတည်းပါပစ္စည်းလက်ထဲရောက်လာတဲ့ဟောဒီပစ္စည်းဟာလူနဲ့ပေါင်းလိုက်လို့ရှိရင်လူညာနဲ့သာပေါင်းနိုင်မယ်ဆိုရင်ဒါနတိလပါဝနာကိုအာမခံတာဝန်ယူမဲ့ကောင်းမှုစွာအားဖြင့်ရအောင်ဆက်ဆောင်နိုင်တယ်ဖြစ်နိုင်တယ်အဲ့လိုသိတာမျိုးဟာပညာတိလို့ခေါ်ပါတယ်။အိုးလာတဲ့ဆိုတာကွယ်အခင်ရတာခက်တာပါ။ဘဝမှာတိဖို့အရေးအကြီးဆုံးဖြစ်တဲ့ခန္ဓာရဲ့ပြောင်းလဲဖို့ပြန်တဲ့အနေစာသဘောဆင်းရဲအောင်ညှင်းဆဲတဲ့ဒုက္ခသဘောမဝခြင်းနဲ့ဝေရတာဆိုတော့အလွန်လိုက်တဲ့အစိုးမရအလိုမလိုက်ဆန်းကျင်ဖက်လို့အာနာသန္တတ္တအတ္တသဘောကိုလက်တွေ့သိပ္ပံကြီးကြကြပြပေးတာပါဒီအတိမျိုးဟာပညာတိပါနားလာပြီဟဲ့နာရဟယုတ်ခန္ဓာအခန်းရခက်ပင်မဲ့ဘဝမှာတိဖို့အရေးအကြီးဆုံးဖြစ်တဲ့ခန္ဓာပြောင်းလဲပေါက်ပြန်တဲ့အနေစာသဘောဆင်းရဲအောင်ညှင်းဆဲတဲ့ဒုက္ခသဘောမနာခြင်းနဲ့နာရတာဆိုတော့အလိုမလိုက်ဆန့်ကျင်ဖက်လို့အာနာသန္တတ္တအနတ္တသဘောလက်လေလာပြတာသိပ္ပံကြီးကြကြလာပြတာတော်တော်နာရုံနဲ့တဲ့ဒီအတိမျိုးဟာပညာတိပါယရဏအတိတိတိခိုက်ခိုက်သိကြဆုံးမှပညာတိပါဒါကြောင့်ဆန်းအောင်ပွဲအကြောင်းခန္ဓာဖြစ်တဲ့ကြောင့်အောင်ပွဲတဲ့လူနဲ့ပညာပေါင်းမှသာလူမှအောင်ပွဲရမြတ်မကြီးဆိုတာအောင်မြင်ရဘာဖြစ်လို့လဲဆိုတော့ဘဝမှာပြန်ပြည့်ဖြစ်တဲ့ဒုက္ခနဲ့ကိလေသာအစမဖြစ်နဲ့အစမရှိတဲ့တန်တရားကစပါလာခဲ့တဲ့ဒုက္ခနဲ့ကိလေသာအဲ့ဒီဒုက္ခကိလေသာပေါ်မှာအလုံးအနာယူပြီးကမ္မအလုံးအောင်ပွဲဆင်ပြီးကမ္မယရဏအဖြစ်ရောက်ရှိလာတဲ့ယရဏ၃ပါးရှိတဲ့တိုင်းပြည်အနေအဖြစ်လို့ပါရဏသုံးပါးထာတောက်ကောင်းနေကူယူပြီးတော့ဘုရားသာသနာ့ကနာမည်ထားတဲ့ဓမ္မနိစ္စနဲ့များဖြင့်တသံတရားလုံးအရှုံးပေးခဲ့ရတဲ့ဒုက္ခကိလေသာဘဝရဲ့ပြိုင်ပဲဘဝရဲ့အတိုက်အခံကိုပေါ့ဓမ္မစွမ်းအားများနဲ့အစဉ်စက်ရောအောင်ပါအောင်နေအောင်နောက်ပြီးဆုံးလွန်မြောက်ပါအောင်လမ်းဆုံးသွားအစဉ်စက်အနိုင်ယူအောင်ပွဲဆင်နိုင်တဲ့နေရာဖြစ်လို့ဓမ္မမြေတည်အောင်မြေပါမြတ်မောက်ခင်မှာဗုဒ္ဓသာသနာအပြည့်စုံဆုံးရှိတဲ့နေရာယရဏအပြည့်စုံဆုံးရှိတဲ့နေရာဖြစ်တော့ကြောင်းအောင်မြေဒုက္ခကိလေသာအောက်မှာအရှုံးပေးနေဖို့မလိုဘူးဒုက္ခကိလေသာအထမအနာယုလုံးမို့ပြီးတော့အောင်ပွဲဆင်နေရမယ်နေရာအောင်ပွဲဆင်နိုင်တဲ့နေရာဖြစ်တော့ကြောင်းအောင်မြေပြီးတော့ယရဏမြေလည်းဖြစ်ပါတယ်မြတ်မောက္ခေမဗုဒ္ဓသာသနာအပြည့်ဆုံးဆုံးယရဏအပြည့်ဆုံးဆုံးဖြစ်နေတော့ကြောင့်ယရဏသုံးပါးအရှင်မွေတွဲဝင်ရှိတယ်။ပဂရိမျက်စိနဲ့မကူးရရင်တောင်မှဗုဒ္ဓသာသနာနည်းစနစ်နဲ့ဉာဏ်နဲ့ပေါ်အောင်ဖော်ပြီးပါမှဘုရားအရှင်မွေဖူးလို့ရတယ်။ဉာဏ်နဲ့ဖူးလို့ရတယ်။တရားအရှင်မွေတွေ့လို့ရတယ်။ဉာဏ်နဲ့တွေ့လို့ရတယ်။အရိယသံဃာညာနဲ့ပေါ်မှာအရှင်မေဖို့တွေ့လို့ရပါတယ်။ပြီးတော့လက်ထဲရောက်လာတဲ့ပိုက်ဆံတွေပစ္စည်းတွေအလုံးအဆောင်တွေအားလုံးကိုဒါနသီလသမာဓိဥပဒနာတရားယဉ်လာဖြစ်ပြောင်းလဲဖို့ဖြစ်နိုင်တဲ့နေရာ။နောက်ပဲဆုံးပစ္စည်းသုံးဖြစ်တော့အမိုက်ပုံးတဲ့ပြည်ရည်တောင်မှအမိုက်ကိုဝိပဿနာအာရုံဖြစ်ထားပြီးတော့ပြောင်းလဲဖို့ပြန်တဲ့နေစာသဘောမကောင်းတဲ့ဒုက္ခသဘောအလိုမလိုက်တဲ့အနတ္တသဘောညာသိပြီးတော့အမှတ်ပြလိုက်မယ်ဆိုရင်ဝ
วิปัสสนาเตยายรณาဖြင့်ပြောင်းလဲလို့ရနိုင်တယ်မြာမြမကြီးဆိုတာယရဏာမြေဩရာဝယရဏာဇရာနဲ့ဩနိုင်အောင်စွမ်းဆောင်လို့ဖြစ်နိုင်တယ်မြာနာရတောင်းမှာယရဏာအနာနဲ့နာနိုင်အောင်စွမ်းဆောင်လို့ဖြစ်နိုင်တယ်မြာနာရဒုက္ခဝအောက်ကထတတိညာဝထက်ကထတတိနေဆိုင်ဉာဏ်နဲ့ရှုလိုက်တော့ခုနပြောသလိုအိဆာလက်တွေပြတာဒုက္ခလက်တွေပြတာအနတ္တလက်တွေပြတာလို့သဘောပေါက်နားလည်သွားတဲ့ပညာဒီပညာတကယ်ယရနာစစ်ပါဇာဝေနည်းဆိုတာကွာဓမ္မတိလဘာဝနာအလုပ်ပါလို့သဘောပေါက်နားလည်သွားရင်ဒါပညာပါပဲကုသလောဘာဝနာဗျာမအားဘူးဇာဝေနည်းရုပ်တွေလုံးလဲချာလဲလိုက်လို့ဇီဝရေးတွေနဲ့လုံးလဲချာလဲလိုက်လို့ဆိုရင်သူပညာမရှိသေးပါဘူး။တင်ညာဝိတ္တလောင်းလည်းပဲအတိလောက်နေတာဖြစ်ပါလိမ့်မယ်။ဇာဝိနည်းကကိုယ်အာမခံတာဝန်ယူမဲ့ဒါနတိတာဘာဝနာအဆုံးရနိုင်တဲ့အလုပ်ပါလို့သိသွားရင်သာပညာလို့ခေါ်ပါလိမ့်။ဒါအောင်ပွဲရှင်နေတဲ့ပုဂ္ဂိုလ်ပါ။လူနဲ့ပညာအပေါင်းမှသာလူမှာအောင်ပွဲရအောင်ပွဲရှင်နေတဲ့အလုပ်။မေတ္တာစုနေခြင်းကြီးနေတယ်ဆိုတာကွာဒါနတိတာဘာဝနာလို့လက်တွေ့လုံးနေတာပါလို့သိသွားရင်ဒါပညာပါပဲပညာအတိခေါ်ပါလေဒါကြောင့်လူနဲ့ပညာပေါင်းမှသာလူမှအောင်ပွဲရညမမြည်သည်ယရဏအပြည့်အစုံရှိတဲ့ကြောင့်သာသနာအပြည့်အစုံရှိတဲ့ကြောင့်အောင်မြည်လည်းဖြစ်တယ်ယရဏမြည်လည်းဖြစ်တယ်ဒါကြောင့်လည်းခုလိုကုသိုလ်ပျော်ပွဲကြီးတွေလုပ်နိုင်ကြတာပေါ့ဗျာမြမပျော်ပွဲလို့ခေါ်ပါတယ်ကုသိုလ်ပွဲဆိုတာမြမပျော်ပွဲစစ်တယ်ပါလူရဲ့အတိပါသူရပေါင်းတော့၃မျိုးရှိပါလေညယတိမတ်တိခွဲတိဒါမြန်မာလူပေါ့မြန်မာလူတော့ယတိမတ်တိခွဲတိယတိကိုစိတ်တိဝိညာဉ်တိလို့ခေါ်ပါတယ်ခွဲတိဟုတော့တင်ညာမှတ်တိဟုတော့တင်ညာတိလို့ခေါ်ပါတယ်ခွဲတိဟုတော့ပညာတိလို့ခေါ်ပါတယ်လူအတိတ်ကတရားပေါင်းရင်အဲ့လို၃မျိုးပါတရားတိဆိုတာစိတ်တိဝိညာဉ်တိကိုပြောတာအာယုံကိုရတော်လေးပဲယူခံပါတယ်အချူအမဲတော်ခွဲနိုင်စမ်းမရှိပါဘူးဟောဖွားကကြကလေးလေးကြည့်ပါသူကတင်ညာတိမထင်ရှားသေးပါဘူးစိတ်တိဝိညာဉ်တိတော့ပဲရှိပါတယ်စိတ်တည်ဝิญญဉ်တည်ရှိလို့လည်းမကံမရနိုင်လို့ငိုနေတာပေါ့ဗျစိတ်တည်ဝิญญဉ်တည်အတိတ်ပြတ်ပြတ်လေးရှိသေးတယ်မှတ်တိဖြစ်တဲ့တင်ညာတိတော်မပေါ်မထင်ရှားသေးဘူးအမတန်ပြန်မနေလို့တင်ညာတိမပေါ်သေးတဲ့အတွက်ပညာပေါ်အောင်သင်လို့လည်းမရသေးပါဘူးတင်ညာတိမထင်ရှားသေးရင်ပညာကိုဖော်လို့မရသေးပါဘူးပညာပေါ်ဖို့တင်ညာကစရပါတယ်ဘာသာကြကလေးတွေမှာစိတ်တိဝิญญဉ်တိဆိုတဲ့ယတိဆိုတဲ့အတိတစ်မျိုးပဲရှိသေးတယ်။တင်ညာတိတောင်မှမထင်ရှားသေး။တင်ညာတိမထင်ရှားသေးတဲ့ကြောင့်ပညာပေါ်အောင်ဖော်ထုတ်နိုင်စွာရှိသေး။ဘာတင်တင်မတတ်သေးပါ။မတ်တိဆိုတာတင်ညာတိကိုပြောတာ။သူကအဖြူအမဲစသည်တော့ခွဲနိုင်ပါလိမ့်။ဒါပေမဲ့အကြောင်းအကျိုးအကောင်းအဆိုးခွဲသိနိုင်စွာမရှိသေးပါဘူးအကြောင်းအကျိုးအကောင်းအဆိုးခွဲသိနိုင်ဖို့သင်ရအောင်ပါပါတင်ညာတိလောင်းနဲ့အကြောင်းအကျိုးအကောင်းအဆိုးခွဲမသိနိုင်သေးပါဘူးခွဲတူအောင်ဆိုတော့အဲအတက်မှာခြေကားတက်မှာလမ်းမှာတန်းတဲ့ခြေကြီးမှာဝတ်နေအင်းစီကမမေ့တမ်းပြအောင်ဆိုတော့ဒုံးနဲ့ရိုက်လိုက်တယ်ရိုက်တော့ခွဲရအင်းမာဒီနာမကြီးကသူမကြိုက်ဘူးအေးဒါပြီးတော့တခါငါအဲ့ညမအိနေပေါ့တင်ညာတိတင်ညာတိသူအဲ့ညတော့မအိတော်မူလားမှတ်မိသွားတယ်အဲ့လိုစသည်နဲ့တင်ညာတိကြတော့တချို့ဒိဋ္ဌာများမှတောင်ရှိတာရှိပါတယ်လူတွေပါလဲတင်ညာတိရှိပါတယ်ဒါကြောင့်တင်ညာတိရအဖြူအမဲစသည်ခွဲပြီးတော့တည်ရင်ဒါပေမဲ့အကောင်အဆိုးအကြောင်းအကျိုးခွဲခြားမသိသေးပါဘူး။ဒါကြောင့်တချို့ပညာတတ်အောင်သင်တယ်လို့ဆိုကြပါနဲ့ဒီကေတော့တင်ညာဝိတ္တလောက်နေပဲပညာလောက်နေရတာလည်းအများကြီးရှိပါတယ်။
ပညာဝိတ္တလောင်းနဲ့ပညာလုံးနေရတာကြတော့သူမှအကောင်းဆုံးအကြောင်းအကျိုးဖွယ်ချသိနိုင်တဲ့အတိအမရှိတော့ပညာတတ်လို့ဆိုပြင်းတဲ့အရသောက်တာပဲအရဟံမတောက်တဲ့အရာတို့သူမဆုံးဖြတ်နိုင်သေးပါဘူးအရသောက်တဲ့မကောင်းမှုအကုသိုလ်လည်းလုံးမယ်ပညာတရတချင်းသတ်မယ်ပညာပစ္စည်းတွေကြုံရင်ကြုံလို့ခိုးကြလဲခိုးမယ်လိန်ပြောကြလဲပြောမယ်မကောင်းမှုတို့စိတ်ဘာကမှကြောက်မှမဖြစ်အောင်ကြောက်ရမှမဖြစ်ပါဘူးတရားသိအများကသတ်မှတ်ထားလို့တော့ပညာတတ်လို့သတ်မှတ်ထားတာပဲပွဲနေရထားလို့စာရည်အများကြီးသင်ထားလို့ဒါပေမဲ့ပညာသိအကြည့်မရောက်ပဲနဲ့ဉာဏ်ဝိတ္တလောက်နဲ့ပဲပညာလုံနေရတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့အကောင်းဝဆိုခွဲမတည်ပါဘူးအကြောင်းအကျိုးခွဲမတည်ပါဘူးဒါမျိုးလို့ရင်ဒီမျိုးကြီးလို့ဖြစ်လိမ့်မယ်ဆိုတာလေမျောမြင်ပြီးတော့မကြည့်တတ်မတုံ့တတ်တတ်ပါဘူးဉာဏ်သိကြတော့ခွဲသည်ခွဲသည်ကပညာသိအကောင်းအဆိုးခွဲချသိတယ်အကြောင်းအကျိုးခွဲချသိတယ်ဒုညာအသက်စမယ်ဟဲ့ဒုညာအသက်စလို့ပဲဖြစ်မလဲငါ့ကိုစိုက်ရင်ကိုမချိန်ပါလားဟဲ့သူစိုက်ရမှာပေါ့သူ့တက်လိုက်ခြင်းကြောင့်ကိုယ်ခံစားဝင်ကဘယ်လောက်ရှိမှာလဲလေဟဲ့ဟဲ့ကိုခံရမယ်ဒုက္ခကြီးကမဆုံးတော့ဘဝကြီးအများကြီးလာနိုင်မယ်နော်ဟဲ့မဖြစ်ဘူးသတ်လို့မဖြစ်ဘူးအဲ့လိုမျောမြင်ပြီးတော့ခွဲသိတာမျိုးပညာသိလို့ခေါ်ပါတယ်သူတ냐အဲ့ကိုမတိုက်ရတော့ပါဘူးသူ냐ပြည့်စုံခိုးလို့ဘယ်ဖြစ်မလဲဟဲ့သူ냐မှာကျူးကျူးဆာဆာရှာတဲ့ပြည့်စုံဘဝဝင်ခိုးလို့ပဲတော်ပါမလဲတဲ့သူစင်ရဲတော့မှာပေါ့ပြီးတော့ခိုးရင်းကြောင့်ရလာတယ်ကိုယ့်ရဲ့ခံစားခွင့်ကတော့ရှိမှာတယ်လေဒီခုံးမှုကြောင့်အကုသူကကိုယ်တုံ့ပြန်လိုက်တဲ့ဘဝများစွာဒုက္ခရောက်တော့မှလူမွဲကြီးလူစင်းရဲကြီးဖြစ်တော့မှဘယ်တွေကြရတော့မှရမယ်ခံစားခွင့်လေးကနည်းနည်းလေးရဲ့ဟဲ့ခံရမယ်ဒုက္ခကအများကြီးတော်ပြီတော်ပြီလူများပြစီမှာမခိုးတော့ဘူးဒါပညာရခွဲသိတဲ့ပညာမျိုးတွေရအလှူလို့တယ်ဟဲ့လှူတာဟာယူတာကွယ်ကိုယ်စီကနည်းနည်းပြီးပြီးမှကောင်းကျိုးရလက်စွာကိုအများကြီးပြန်ယူတာအဲ့ဒါလှူတယ်ခေါ်တာဟဲ့ပညာကအဲ့လိုအကြောင်းအကျိုးတွေခွဲနေပြီးတော့သိတယ်ဒါကြောင့်အလှူလို့တော့လဲရဲတယ်အကျိုးရှိအောင်လဲလှူတယ်ပေးပြီးရောလည်းမလုပ်ဘူးပေးကမတတ်မလုပ်ဘူးပေးပေးတော့အကျိုးရှိအောင်လို့လုပ်တတ်ပါတယ်မရှိရဆွမ်းရတာလောက်ကလေးရဲ့ကာလပေါက်စီမများဘူးရလာတယ်ကအလူကံဘက်ကရောအလူဘေးဘက်ကရောသင်္သန်းကလေးမကတန်တဲ့မေဘောနိဗ္ဗာန်ရောအကျိုးပေးလို့မကုန်နိုင်တာလေအများကြီးပြန်ရတာတန်တယ်တန်တယ်ရလာကအများကြီးပေးရတာနဲ့နဲ့အဲ့လိုခွဲပြီးတဲ့ပုဂ္ဂိုလ်များအလူလို့ရဲတော့တာပေါ့ဗျာပညာနဲ့အလူကိုမိအောင်မလဲနေတဲ့ပုဂ္ဂိုလ်ကတော့ကုံမာကြီးမြင်နေမှာပေါ့ဗျာကုံမာကြီးမြင်နေတော့နေမှာပေါ့ဗျာရတာကြီးမြင်နေတဲ့ပုဂ္ဂိုလ်ကရဲမှာပေါ့ဗျာဒီပြင်ကောင်းမှုများလဲဒီတိုင်းပါပဲဗျာကိုရှင်ကအရင်နေ့ဆက်ရတာကမများလာဘူးရမှာကအများကြီးပါပဲတော့သိတဲ့ပုဂ္ဂိုလ်များကောင်းမှုကိုဆိုမလို့ပဲကိုမနေနိုင်တော့ပါဘူးဗျာပညာတကယ်ရှိလာပြီဆိုတဲ့အခါခွဲသိပညာသိသိချာချာတတ်သိနားလည်ပြီဆိုတဲ့အခါကျတော့ကောင်းမှုပုဒ်တော်မလို့ပဲကိုမနေနိုင်တော့ပါဘူးဗျာတရားပိုင်းဆိုင်ရာအသိပညာတိတိလာပြီဆိုတဲ့အခါမှာမကောင်းမှုအကုသိုလ်လည်းရှောင်တတ်တယ်ရှောင်ရဲတယ်ကောင်းမှုပုဒ်တော်လည်းရဲရဲရဲချင်းကြိုးစားပြုလို့အားထုတ်ဖြစ်ပါတယ်တရားယတိမတိခွေရတိအတိသုံးမျိုးပြလူသားအလုံးတွေရဲ့အတိသုံးမျိုးရှိပါတယ်စိတ်တိဝิญဉ္ဇတိခေါ်တဲ့ယတိရဲ့ဉာဏ်တိခေါ်တဲ့မတိရဲ့ခွဲခြားပြီးတော့တိတဲ့အတိဖြစ်တဲ့ဉာဏ်တိရဲ့အဲ့လိုသုံးမျိုးရှိပါတယ်အမတ်အသာခွဲခြားမမြင်ရယုံပင်ဝิญဉ္ဇစိတ်တိပြအမတ်အသာမပေါမလန်းမတတ်ကြလို့ဂျိုမဲစတိခွဲခြားနိုင်စမရှိသေးဘူးအာယုံရယုံနေပဲတိတဲ့အတိမျိုး
พอสิมันนั่นเนี่ยปุกโกมยายะติมิวพระพระจักรีลีมยายะติมิวสิทธิวิญญาณติอติอเสนในชีวาเดอအမတ်အသာခွဲခြားမမြင်ရယုံပင်ဝိညာဉ်စိတ်တိပြသက္ကပညာကျတော့မှတ်သည်တို့မှာအကြောင်းအကျိုးခွဲခြားပြည့်နိုင်တဲ့အတိတော်မရှိသေးပါဘူးအဖြူမဲစသည်တော့မှတ်သည်နဲ့မှတ်ပြီးတော့ပြည့်နိုင်ပါပြီအဖြူမဲစသည်ခွဲနိုင်ပါပြီမှတ်မိသားမိမှတ်နိုင်ပါပြီပညာသင်တဲ့ဆိုပညာနဲ့စရတာပဲဗျဝါလုံးကစမယ်ဆိုဝါလုံးလေးကစားတင်ညာမှတ်နဲ့စားစားမှတ်ပြီးတော့ဟောဒီဝါလုံးကိုခွဲလိုက်ရင်ဘလိုဘလိုပေါင်းလိုက်ရင်ဘာဖြစ်တယ်အဲ့ကလာဘလိုလိုပြောင်းလို့ရတယ်ဆိုတာဒီတင်ညာတိရစားရတာပဲတင်ညာတိရှိမှပညာတက်လို့ရတယ်ဒါကြောင့်ကြောင်းကျိုးမကူအဖြူအမဲကွဲပြားယုံသာတိတ္တပါပညာမှတ်တိပြကြောင်ကျိုးမကူအဖြူအမဲကွဲပြားယုံသာတိတ္တပါတင်ညာမတိပြသာတင်ညာတိတို့ခေါ်ပါတယ်တင်ညာတိတို့ဝိတ္တတိတို့ဆိုတာကတော့အကြောင်းအကျိုးအကောင်းအဆိုးခွဲခြားနိုင်စွမ်းမရှိသေးပါဘူးတင်ညာအရှင်ရောက်တော့မှပဲခွဲခြားတည်ပါပါသူကအဖြူအမဲစသည်ရောက်တော့ခွဲနိုင်တယ်အကြောင်းအကျိုးအကောင်းအဆိုးခွဲနိုင်စွမ်းမရှိဘူးဒီတင်ညာလောက်နဲ့ဘဝမှာအောင်ပွဲမဆင်နိုင်သေးပါဘူးတဲ့စိတ်တည်ဝิญဉဉ်တည်းဆိုတော့အဝေးကြီးပေါ့ဗျာတင်ညာတည်းနဲ့တောင်မှအောင်ပွဲမဆင်နိုင်သေးပါဘူးဘဝမှာဒီစာမေးပွဲအောင်ခြင်းနဲ့စာတတ်ခြင်းသုံးပညာတတ်ခြင်းလေးလက်တွေ့အသုံးချခြင်းလို့အဲ့လိုအစဉ်စဉ်ခွဲလို့ရပါတယ်စာမေးပွဲအောင်နေဆိုတာအများအားဖြင့်တင်ညာဝိတ္တလောက်ကိုပဲအသုံးချနိုင်တာပါဗျ။တင်ညာဝိတ္တလောက်အရင်အချင်းခံပြီးတော့ဘယ်လိုမေးဘယ်လိုဖြေဘယ်လိုမေးဘယ်လိုဖြေစသည်ဖြင့်သင်ယူပြီးတော့မှတ်ထားတယ်။မှတ်ထားတာလေးနဲ့မိဘလေးနဲ့သွားတိုးတော့အောင်းရော့ဗျာ။အဲ့လိုနဲ့အောင်းလက်တာလေးနဲ့ရှိတတ်ပါလေဗျာ။ဒီလိုနဲ့တင်ညာရှိအောင်ပြီးတဲ့အတိနဲ့ဖြေနိုင်တာလည်းရှိပါလေဗျာ။အဲ့တော့တင်ညာတိဝိတ္တတိကတော့ဆောင်းပွဲတော့အောင်းလောက်တို့တော့စာမတက်သေးပါဘူးစာမွေးပဲအောင်ရုံနဲ့စာမတက်တတ်သေးပါဘူးစာတက်ဖို့ဆိုတာကအခြေခြေပြန်ပြနတ်စာအောင်လဲလေလာရအောင်မယ်ဒီစာပါပြောတာလေဆိုတာလေးကိုလည်းသဘောပေါက်နားလည်အောင်စီစီဆက်ဆက်သုံးသပ်ဆုံးဖြတ်တတ်ရမယ်ဒီစာငါ့ကိုပါပြောနေတာလေငါဘယ်လိုလမ်းညွှန်နေတာလေငါ့ကိုဘယ်လိုဆုံးမနေတာလေဆိုတဲ့အတိမျိုးတွေတီးဖို့လည်းဆက်ပြီးတော့ต้องตัดได้เอาพอล่ะแล้วสัตตะเนี่ยสัตตะยะก็นี่တော့ปัญญาตัดတယ်ปัญญาตัดได้ဆိုတော့အကောင်းအဆိုးအကြောင်းအကျိုးခွဲရပါပြီတဲ့နောက်လက်တွေ့အသုံးချတယ်ဘဝတည်းမှာအသုံးချလို့ရပြီဆိုတော့မှတကယ်အောင်ပွဲဆင်နေတဲ့ပညာမျိုးပါဒါကြောင့်ကြောင်းကျိုးမကူအဖြူအမဲကွဲပြားယုံသာတိတ္တပါတင်ညာမတိပြအကောင်းအဆိုးကြောင်းကျိုးခွဲကတိတ္တပါပညာခွဲတိပြပညာကအကောင်းအဆိုးခွဲရပါသည်အကြောင်းနဲ့အကျိုးတိုင်းတာပြီးတော့သုံးသပ်ဆုံးဖြတ်တတ်ပါသည်ဒါမျိုးကိုခွဲတိပါဠိလိုပညာပညာကမတော့မြန်မာစကားမဟုတ်ပါဘူးပါဠိစကားပါတင်ညာလည်းပါဠိစကားပါဝိတ္တတော့ဆိုရလဲပါဠိဝါလာတဲ့စကားတွေပါပညာဟာလဲပါဠိစကားဉာဏ်ဆိုရလဲပါဠိစကားပဲညာနာဆိုရပါဠိဝဉာဏ်လို့ခေါ်နေတာမြမစကားမှာပါဠိနဲ့ဆက်နေတဲ့စကားတွေများကြီးပါလေအဲ့ဒါကဘုမဗုဒ္ဓဓမ္မနဲ့ယဉ်နည်းနေတယ်ဆိုတဲ့ဘောကိုပြပါလေအကောင်းအဆိုးကြောင်းကျိုးခွဲကတိတ္တပါပညာခွဲတိပြပညာအကောင်းအဆိုးအကြောင်းအကျိုးခွဲခြားနားလည်ရပြီးသဘောပေါက်ပြီးအကောင်းလည်းလောက်ကလေးရဲ့ရင်ဆောင်တတ်ပြီးကောင်းတဲ့လောက်ကလေးရဲ့ရင်ပြက်ပြက်သားသားလောက်ကင်ဆောင်ရဲ့တတ်ပြီးဆောင်ရဲ့ရဲ့ပြီးအဲရသံဝေအောင်ရကစတတ်အောင်ဆက်လို့ရမယ်ဇတ်တရကပညာဘတ်တတ်အောင်ဆက်လို့ရမယ်ပညာတတ်တော့လေဘဝအထဲမှာနိမ့်မှလမ်းမှ
ချပြီးတော့အသုံးချလိုက်ရမယ်ဒီတော့မှခုနပြောတဲ့လူနည်းပညာပေါင်းမသားလူမှအောင်ပွဲရာဆိုတဲ့အောင်ပွဲဆင်နိုင်တဲ့အရှင်ဘုရောက်ပါပါဗျတရားအကောင်းအဆိုးကြောင့်သူခွဲပါတိတ္တပပညာခွဲတိပြအတိ၃မျိုးရှင်း၄မျိုးမမဆုံးဘူးအပူမကင်းကြသူကဒုက္ခနဲ့ကိလေသာနိုင်မမနိုင်သေးပဲနဲ့အပူပဲကင်းပါလေဗျဝိညာဉ်သည်စိတ်သည်ဖြစ်တဲ့ယတိရဲ့ပညာသည်ဖြစ်တဲ့မတ်တိရဲ့ဒီအတိလောင်နဲ့အပူမကင်းနိုင်သေးပါဘူးဘဝမှာပြန်ပြီးဖြစ်တဲ့ဒုက္ခနဲ့ကိလေသာကိုသူအနာယုံနဲ့မရှိသေးပါဘူးလွန်မောနိုင်စွမရှိသေးပါဘူးနားလိုက်လဲမခံနိုင်ငိုလိုက်မှာပဲလေပညာတိကနားလိုက်ဟဲ့အနိစ္စပြတာဟဲ့အကြောင်းဖောက်ပြန်လို့နာတာပေါ့ဟဲ့အဲ့ဒါဒုက္ခလက်တွေ့ပြတာလေအဲ့ဒါအနတ္တလက်တွေ့ပြတာအကြောင်းဖောက်ပြန်လို့ဘယ်လိုစသည်ပြန်လို့ကတော့ပညာတိတဲ့အတွက်ဉာဏ်ပညာရင်းရောင်းနဲ့ညှိတွန်းပြီးတော့ကြီးကျယ်သုံးသပ်တတ်တဲ့အတွက်ခံနိုင်ရှိပါတယ်။ပညာတိဝိတ္တတိလောင်းနေတော့ခံနိုင်မရှိပါဘူး။ဒါကြောင့်လည်းကလေးလေးတွေမခံနိုင်ငိုတာဒါပေါ့ဗျ။ကလေးလေးတွေမခံမရနိုင်ဖြစ်လာရင်ငိုလာတာအဲ့ဒါပါပဲ။စိတ်တိဝိညာဉ်တိလောက်ပဲသူတို့မှရှိသေးတယ်လေဗျ။ပညာတိကမရှိသေးဘူး။အဖိုးတို့အဖွားတို့လူကြီးလူကောင်းတို့နားလာတော့နားတော့နားတာဘုသူတို့ငိုတဲ့အချိန်မရောက်ပါဘူး။ဒီမှာပညာရှိတော့ခန္ဓာရေးရှိပါတယ်။ဒါကြောင့်အကောင်းအဆိုးကြောင်းကျိုးခွဲပြီးတော့မှတည်တဲ့အတိအကျပညာတည်အကောင်းအဆိုးကြောင်းကျိုးခွဲကတည်တဲ့ပါပညာခွဲတည်ပြအတိ၃မျိုးရှိနှမျိုးမို့မဆုံးဘူးအပူမကင်းကြခွဲတည်ပညာရှိမှတာမှန်စွာအထောက်ကြခွဲတည်ပညာရှိလာပြီဆိုရင်အလုတ်ကိုနိမလာမလုတ်တတ်ပြီဗျာဒါကြောင့်လည်းအလုတ်လို့ပေါ့ဒီညာတင်ကြတာအဲ့ဒါပေါ့အလုတ်လုံးနှံလောက်အောင်ပညာအရေးချင်းရှိပြီဆိုတော့မှပဲအလုတ်တော်အောင်ပေးကြတာကိုပညာရှိမှပဲနိမလာမစူးစမ်းအထောက်ဖြစ်တယ်လောကကိစ္စမှာလည်းနိမလာမစူးစမ်းအထောက်ဖြစ်တယ်ဓမ္မကိစ္စမှာလည်းဒါနကိုဒါနနဲ့တူအောင်လုတ်တတ်သွားပြီဗျာဒါနကိုတကယ်ကိုဒါနနဲ့တူအောင်လုပ်တတ်ပြီဗျ။ဘာသာတရားကြီးအယောမခံတော့ဘူးဗျ။သီလကိုသီလနဲ့တူအောင်ကျင့်သုံးတတ်ပြီဗျ။သမာဓိသမာဓိနဲ့တူအောင်ပွားတတ်ပြီဗျ။ဝိပဿနာတရားကိုဝိပဿနာနဲ့တူအောင်အားထုတ်တတ်ပြီဗျ။ပညာတိရှိလာပြီဆိုတဲ့အခါအဲအောင်ပညာတိရှိလာရင်နိမလမှာအားထုတ်တတ်တယ်။ခွဲတိပညာရှိမှသာမှန်စွာအားထုတ်ချအဲ့ဒီခွဲတိပညာပါလေအဝေးကြီးမျက်မှန်နဲ့တူတယ်ကမ္မတက္ကတသမာဓိရှိပညာအနည်းကြီးမံပလူနဲ့တူတယ်အနည်းကြီးမျက်မှန်နဲ့တူတယ်ဝိပဿနာသမာဓိရှိပညာလို့အဲ့လိုတစ်ခုတရားပိုင်းမှာတစ်ခုခွဲပြန်တယ်အကြောင်းအကျိုးကြီးစုသုံးသပ်ခွဲပြီးတော့သိချက်တယ်ကမ္မတက္ကတသမာဓိရှိပညာကအတိအနာကပြစ်သူကံဘဝတွေပါဆက်သွယ်ပြီးတော့တုံးတက်ရတာဖြစ်တော့သူကအဝေးကြီးမျက်မှန်နဲ့တူတယ်အဝေးကြီးအမှန်ပြောင်းနဲ့တူတယ်ဝိပဿနာတမာတိတိရတော့ယုံနာခန္ဓာရှိဝအနိကကြီးချွတ်တုံးတက်ရတာဖြစ်တဲ့ကြောင့်အနည်းကြီးမျက်မှန်နဲ့တူတယ်အနည်းကြီးမှန်ပလူနဲ့တူပါလေကမ္မတက္ကတတမာတိတိဆိုတာကအဝေးကြီးမျက်မှန်မှန်ပြောင်းနဲ့တူတယ်ဝိပဿနာတမာတိတိရအနည်းကြီးမျက်မှန်မံပလူနဲ့တူပါတယ်ဘဝမှာအဲလိုအနိကိုရောအဝေးကိုရောအခွင့်စီစီနဲ့ကြီးစွာသုံးသပ်ဆုံးဖြတ်တတ်တဲ့အသိရှိမှလည်းပဲဘဝမှာပြန်ပြီးဖြစ်တဲ့ဒုက္ခကိလေသာအပေါ်မှာအဆင်းဆင်းအောင်ပွဲခံပြီးတော့အနိုင်ယူနိုင်ကြပါပါအောင်ပွဲရအောင်ယူနိုင်ကြပါပါဝိပဿနာအနိမကြည်ပါငြိမ်းအေးရာဝိပဿနာကအနိရှိသောနာခန္ဓာရှိပေါ်အနိကကြီးစုသုံးသပ်ဆုံးဖြတ်ရတဲ့အနေကြီးမျက်မှန်အနေကြီးမံပလူမျက်မှန်နဲ့လဲဆွမ်းအားတဲ့အကွက်စီအောင်ကြည့်နိုင်ကြအဲ့လိုအကွက်စီအောင်ကြည့်နေမှလဲဘဝမှာအောင်ပွဲတွေရအောင်ဆင်နွှဲနိုင်ကြမှာပေါ့ဗျတခါအတိကတ
တရားဆိုတာအတိသုံးမျိုးကိုတရားခေါ်တာပါဗျာခုနကဓမ္မတရဏကိစ္စပြီဆိုခြင်းတုန်းကဇာတိကျင့်တိထိုးထွင်းတိဟုအတိသုံးပါတရားဤကုံစေဝေထုံတာနှလုံးသားတရားတေဝဤဆိုတဲ့နာမလဲဓမ္မဓမ္မတရားတရားအတိတရားကိုခေါ်တာပါအတိပညာတရားကိုတရားလို့ခေါ်တာပါဇာတိရဲ့ကျင့်တိရဲ့ထိုးထွင်းတိရဲ့လို့အတိသုံးမျိုးဇာတိဆိုတာပရိယတိသင်ယူလို့လေ့လာလို့နားယူလို့ဖတ်ရှုလို့သိရှိသဘောပေါက်နားလည်တဲ့အတိမျိုးကိုဇာတိလို့ခေါ်တယ်ကျင့်တိဆိုတာကအပမာရဆိုတဲ့တတိနေဝရိယတွဲပြီးတော့မှဘဝရဲ့ကြံဖဲကိလေသာဝအနာယုလွန်မိုတယ်ကိလေသာဝနဲ့ယူတယ်ကိလေသာဝနဲ့တော့စိတ်ငြိမ်လာတယ်ပူတော်နဲ့စိတ်ငြိမ်ဤလာတယ်လှုပ်တဲ့စိတ်ငြိမ်ပြီးတော့လာတယ်ပြောမှာငြိမ်တဲ့စိတ်ငြိမ်တဲ့စိတ်ဟာဉာဏ်ကိုပေါ်ထုတ်ပေးနိုင်တာဖြစ်တဲ့ကြောင့်ဉာဏ်ပေါ်လာတယ်အဲ့လိုစိတ်ငြိမ်အောင်နဲ့အမှန်တရားမြင့်တင်ပြီးတဲ့တင်စာအကိုကျင့်တည်လို့ခေါ်ပါတယ်ကျင့်တည်လက်တွေ့ကျင့်လို့တည်တဲ့အတိအကျတော့စာစာချင်းကိလေသာဝအနံယူပြီးခါမှကျင့်ရတာဆိုတော့ဒုက္ခကိုပါကိလေသာကကျိုးကန်ထားတာဖြစ်တဲ့အတွက်ကိလေသာနိုင်ရင်ဒုက္ခကိုပါအနံယူရတဲ့အစွမ်းပေါ်လာပါတယ်တတိယကိလေသာကိုတည့်ရနိုင်တယ်တတိယကြောင့်ရလာတဲ့ဉာဏ်ကဒုက္ခပေါ်မှာအနံယူလုံးမနိုင်တယ်အဲ့လိုဒုက္ခနဲ့ကိလေသာပေါ်အနံယူလုံးမနာလောက်အောင်ပြီးတဲ့အတိမျိုးကိုကျင့်တည်တဲ့ထိုးထွင်းသိဆိုတာကတော့မေဖို့အတိပြောတာပါဗျာသစ္စာကိုထိုးထွင်းသိတဲ့မေဖို့လောကုတ္တရာရောက်ပါပါလေလောကီမှာတော့သာတိနဲ့ကျင့်တည်တစ်ခုပါပဲဘုဒ္ဓရှင်တို့သားတွေသိအောင်လေ့လာရှင်းဖို့ပြုလုပ်အထုံးနေကြတာသာတိနဲ့ကျင့်တည်ဒါရောက်သာတိကျင့်တည်ထိုးထွင်းသိအတိသုံးမျိုးပြတာဝတ္တနာ300လို့လည်းခေါ်ပါတယ်သာတိရဲ့ကျင့်တည်ရဲ့ထိုးထွင်းသိရဲ့ကိုပရိယတိသာသနာပฏิပတ်တိသာသနာပฏิဝေဒသာသနာလို့လည်းခေါ်ပါတယ်အတိတရားပါပဲဇာတိကျင့်တိထိုးထွင်းတိအတိသုံးမျိုးပြဇာတိယုံမြဒုက္ခများစွာကိလေသာမှန်စွာမကြောက်ကြဇာတိတိယုံနဲ့ဘလောက်တက်တက်တယ်ဗျာဇာတယုံလောင်းနေကတော့ဘဝရဲ့ပြိုင်ပိဖြစ်တဲ့ဒုက္ခနဲ့ကိလေသာအစမရှိတဲ့တန်တရားကစားပါလာခဲ့တဲ့ဒုက္ခနဲ့ကိလေသာ။ဖွားမြင်တဲ့နေကစားပါလာခဲ့တဲ့ဒုက္ခနဲ့ကိလေသာ။တစ်သလုံးနေစဉ်နဲ့အမျှပြိုင်နေရတဲ့ဒုက္ခနဲ့ကိလေသာ။ဇာတိသီးယုံလောက်ကိုမကြောက်ပါဘူးတဲ့။ဇာတိကိုဒုက္ခကိလေသာကမကြောက်ပါ။ဇာတိသီးယုံလောက်နဲ့ဒီဇာတိအတိပိုင်ရှင်ပုဂ္ဂိုလ်ဟာလည်းဒုက္ခကိလေသာကိုမကြောက်ပါကြောက်ရမှလည်းမသိပါဒီလိုအသေးပဲမျိုးကြည့်လို့ရပါတယ်ဒုက္ခကိလေသာကလည်းဇာတိသီယုံလောက်ကိုမလျှောက်ပါဇာတိသီယုံလောက်သာတည်ထားတဲ့လူကလည်းပဲဒုက္ခကိလေသာကိုကြောက်ရမှာမသိပါဒါကြောင့်ဇာတိယုံမြဒုက္ခများစွာကိလေသာမှန်စွာမကြောက်ကြကျင့်တိပါမဒုက္ခများစွာကိလေသာလွန်စွာကြောက်လန့်ကြကျင့်တိကအဆိုးအကုန်လုံးကိုကျိုးကန်ထားတဲ့ကိလေသာအကောင်းအရာမှာဒိဋ္ဌံဖြစ်ချက်တတိကိုလက်ခံပြုပြီးတော့ဝရိယနဲ့တွဲညာမှာဖော်ပြီးတော့အနာယူထားတာဆိုတော့သူကဒုက္ခဝင်လည်းနိုင်တော့တာပေါ့ကိလေသာဝင်လည်းနိုင်တော့တာပေါ့ဒုက္ခကိလေသာကလည်းအဲ့လိုလက်တွဲကျင့်ပြီးဆိုချောက်တယ်ဒုက္ခကိလေသာလည်းလက်တွဲကျင့်သုံးတဲ့ပုဂ္ဂိုလ်ရဲ့ကျင့်ဉာဏ်ကမှသာချောက်တာလက်တွဲကျင့်သုံးတဲ့ပုဂ္ဂိုလ်ဉာဏ်ကလည်းဒုက္ခကိလေသာကိုရှိပြီးတော့ကြောက်လန့်ကြောက်လန့်ဆိုတာကဒေါသနဲ့ကြောက်တာကိုပြောတာမဟုတ်ဉာဏ်နဲ့တံဝေကဉာဏ်အဖြစ်ဖြင့်တံဝေကအာယုံအဖြစ်ဖြင့်ကြောက်တာကိုပြောတာကြောက်တော့လော့အောင်ရုံးမှာပေါ့ဗျလော့အောင်ကျင့်မှာပေါ့ဗျလော့အောင်အားထုတ်မှာပေါ့ဗျကျင့်သည်ပါမဒုက္ခများစွာကိလေသာလွန်စွာကြောက်လန့်ကြတရားအတိလူမျက်စိအကြည့်မှန်၍စိတ်အေးရာတရားအတိဟာလူရဲ့မျက်စိပါအကြည့်မှန်ပဲဒီတော့မှစိတ်အေးရမယ်စိတ်အေးရတော့
လူနည်းပညာပေါင်းမသားလူမအောင်ပွဲရာစာတိအောင်ပွဲမှာလဲအောင်ပါလဲကျင့်သည်ပွဲမှာလဲအောင်ပါလဲဗျာစာတိကျင့်သည်ဒီခုလုံးဟာအောင်ပွဲဆင်နေရတဲ့အလုံးပြောမေခွန်းနဲ့ပြန်တော့လဲတာပညာပါမနိုင်မှာပေါ့ဗျာအရာရာမှာပေါ့ဒါလေးလိုက်ဆိုကြမယ်ရတိမတ်တိခွဲရတိအတိသုံးမျိုးပြမတ်တိမပါမတ်တိမမြင်ရယုံပင်ဝိဉ္ဇဉ်စိတ်တိပြကြောင်းကျိုးမကူအဖြူအမဲခွဲပြယုံတာတိတပတေညာမတိပြအကောင်းအဆိုးကြောင်းကျိုးခွဲပါတိတပပညာခွဲတိပြအတိသုံးမျိုးရှင်းနှမျိုးမူမဆုံးဟုအပူမကင်းကြခွဲတိပညာရှိမတာမန္တအထုတ်ကြမတ်တိပညာရှိမတာပညာဖော်ရရာကြောင်းကျိုးဆက်ကတိတတ်ပါပညာအဝေးပြဝိပဿနာအနိမကြည်ပါငြိအေးရမျက်မှန်နှလက်စွမ်းအပ်တဲ့အကွက်စီအောင်ကြည်နိုင်ကြစာတိကျင့်တိထိုးထွင်းတိအတိသုံးမျိုးပြစာတိယုံမြဒုက္ခများစွာကိလေသာမှန်စွာမကြောက်ကြကျင့်တိပါမှဒုက္ခများစွာကိလေသာလွန်စွာကြောက်လန့်ကြတရားအတိလူမျက်စိအရှိမှန်ရဲ့စိတ်အေးရာလူနှင့်ပညာပေါင်းမသာလူမအောင်ပွဲရာရတိမတ်တိခွဲရတိအတိသုံးမျိုးပြမတ်တိမတ်တိမပါမတ်တိမမြင်ရယုံပင်အဝိဉ္ဇဉ်စိတ်တိပြကြောင်းကျိုးမကူအဖြူအမဲခွဲတိယုံတာခွဲယုံတာပညာမတ်တိပြအကောင်းအဆိုးကြောင်းကျိုးခွဲကတိတ္တပပညာခွဲတိပြအတိသုံးမျိုးရှင်းနှမျိုးဟုမဆုံးဟုအပူမကင်းကြခွဲတိပညာရှင်းမတာမန္တာအထောက်ကြမတိပညာရှင်းမတာပညာဖော်ရရာကြောင်းကျိုးဆက်ကတိတ္တပပညာအဝေးပြဝိပဿနာအနိမကြည်ပါငြိအယမျက်မှန်နှလက်စွမ်းအပ်တဲ့အကွက်စီအောင်ကြည်နိုင်ကြစာတိကျင့်တိထိုးထွင်းတိအတိသုံးမျိုးပြစာတိယုံမြဒုက္ခများစွာကိလေသာမှန်စွာမကြောက်ကြကျင့်တိပါမှဒုက္ခများစွာကိလေသာလွန်စွာကြောက်လန့်ကြတရားအတိလူမျက်စိအကြည့်မှန်၍စိတ်အေးရ
လူနည်းပညာပေါင်းမသာလူမအောင်ဝဲရာတရားအောင်စိတ်တည်ဝဲဉဏ်သိနေတဲ့လူအသေးကမလုံလောက်သေးပညာသိနေတဲ့လူအသေးကမလုံလောက်သေးဒါကြောင့်လောကပညာတရားကနေပြီးတော့ဓမ္မဆိုင်ရာဘဝအတုံးချအသိပညာဒီဝါရရှိအောင်ဆက်ပြီးတော့ရှိပူကြလေ့လာကြရပါကြဒါဆိုရင်ဘဝမှာအောင်ပွဲရှင်ဖို့အတူချုပ်ကတော့အရှိရဲ့အတိရဲ့နှစ်ခုပြိုင်နေကြပါတယ်အရှိနဲ့အတိမှာရှိတာကအဖို့ကအတိတာကအောက်ကဆိုရင်ကြရှုံးပါလေဒါတူချုပ်ပေါ့အရှိနဲ့အတိပြန်လဲတဲ့အခါအတိကအဖို့ကအရှိကအောက်ကဆိုရင်အောင်ပွဲဆင်နေပါပြီအောင်ပွဲရပါပြီအလုံးချုံးလိုက်တာဒါလေးပဲရတရားတရားဆိုလည်းအဲ့ဒါပဲရအရှိကအဘောကအတိကအောက်ပတ်ဆိုရင်ရှုံးပြီဘာကုသမမေယပြီးတော့လဲပေးုံသာပေးမယ်ဒါနဖြစ်အောင်မပေးတတ်ကုသလုံးလည်းဒီလိုပဲအရှိကအဘောကလွန်မောနေရင်ကုသရအောင်တကယ်တမ်းမယူတတ်ပါဘူးအရှိနဲ့ဒီမှာအတိကအဘောကအရှိကအောက်ကဆိုမှာဒီတော့မှအနေရအောင်မဲဆင်နေတယ်လို့အတူချုပ်ခေါ်လို့ရပါတယ်အယောင်ရှိတာတိတာဤနှစ်ဖြာရှိတာနိုင်ကကြာရှုံးရာအရှိဆိုတာတိမိမိခန္ဓာအရှိရဲ့နှစ်ပစ္စည်းဥစ္စာအရှိရဲ့သုံးအတူနေစဉ်မျိုးအရှိရဲ့လေးအလုတ္တဝံကိစ္စအရှိရဲ့ငါဒုက္ခအရှိရဲ့အိုနာစတဲ့ဒုက္ခအရှိရဲ့၆ကိလေသာအရှိရဲ့လောဘဒေါသမောဟစတဲ့ကိလေသာအရှိရဲ့ဓာရီယာအရှိတွေပါအဲ့ဒီအရှိတွေကအဘောကနေမယ်အတိကအောက်ကနေမယ်ဆိုရင်လူဘဝရှုံးပြီတဲ့ဒါနတို့ကံထားပေမဲ့သူဒါနဖြစ်အောင်မလုပ်နိုင်တော့ပါဘူးဝေယဝိဇ္ဇာတိလထုတ်တဲ့ကံထားပေမဲ့ဝေယဝိဇ္ဇာတိလပေါအောင်မဖော်ထုတ်နိုင်တော့ပါဘူးသမာဓိထုတ်တဲ့ကံထားပေမဲ့သမာဓိပေါအောင်ဖော်ထုတ်နိုင်ကြလည်းမရှိတော့ပါဘူးဝိပဿနာထုတ်တဲ့ကံထားပေမဲ့ဝိပဿနာပေါအောင်ဖော်နိုင်ကြလည်းမရှိပါဘူးရှုံးတယ်လို့ခေါ်ပါတယ်အယောရှိတာတိတာဤနှစ်ဖြာရှိတာနိုင်ကကြာရှုံးရဒုက္ခများစွာကိလေသာဆိုးတာနိုင်ကကြာရှုံးရရှုံးဆိုတာဗျာအရှိတွေကဒုက္ခနဲ့သွားပေါင်းလို့ကိလေသာနဲ့သွားပေါင်းလို့ဒီမှာဘာစွာအမှမရပဲနဲ့ဆုံးရှုံးရတာကိုရှုံးနေခေါ်တာပါဒုက္ခများစွာကိလေသာဆိုးတာနိုင်ကကြာရှုံးရရှိတာတိတာဤနှစ်ဖြာတိတာနိုင်မှအောင်ပဲရအတိယအဘောကနေမှအရှိကအောက်ကနေမှအဲ့ဒါမှအောင်ပွဲဆင်နိုင်မယ်တရားအလိုလုပ်တာဒါပါပဲဗျအရှိကိုအတိကနိုင်အောင်လို့တတိဥစီတဲ့အတိဘောဘောကထားပြီးတော့အရှိကိုလွန်မောနာတရားအလိုဖို့လောက်ကြရပါတယ်တရားဆောင်အားကိုဖော်ထုတ်ကြရပါတယ်ရှိတာတိတာဤနှစ်ဖြာတိတာနိုင်မှအောင်ပွဲရဒါနသီလဘာဝနာကောင်းတာပေါ်မှအောင်ဝဲရအောင်ဆိုတာဗျာကုသိုလ်ရတာပြောတာပါတဲ့ကိုနေ့စဉ်လုပ်တဲ့လုပ်ပြီးအားလုံးပဲလုပ်ပဲလုပ်လို့ကုသိုလ်ရအောင်လုပ်နိုင်ကိုအလုပ်တွေအောင်မြင်နေပါပြီအောင်မြင်နေခေါ်ပါတယ်ကုသိုလ်ဆိုတာကုသလဆိုတဲ့ပါဠိစကားကိုပါဠိနဲ့ဆက်နွယ်ပြီးတော့ကုသိုလ်လို့ခေါ်တာပါသာသံပေသံပါတယ်ပေါ့ဒါမှလို့ရှင်းရှင်းလေးရတော့စိတ်ကောင်းရရနေလေကြောင့်ကောင်းမှုလို့လည်းခေါ်ပါတယ်အထူးအားဖြင့်အဆုကင်းတဲ့အကောင်းပြည့်စုံတယ်အဆုနိုင်တဲ့အကောင်းပိုက်တယ်အဘိဓမ္မာလေးလာဖို့တဲ့ပုဂ္ဂိုလ်များရှားဖို့ပါပါကုသလအနာဝိဇ္ဇဒုက္ခဥပါကလက္ခဏာဆိုရလေကုသဟာအနာဝိဇ္ဇအပြည့်မရှိပါဘူးဒါလို့လေကိလေသာအနံယူပြီးကမှယူထားတော့အပြည့်ကင်းတာပေါ့ဒုက္ခဥပါကကောင်းကျိုးကိုပဲပေးပါတယ်ဘာဖြစ်လို့လဲခန္ဓာမှာကောင်းမေးစရာကောင်းတရားတွေကိုတိတိညာနဲ့ရယူထားတာဖြစ်လို့ပါအဲကုသိုလ်ဆိုရင်အပြည့်မရှိဘူးကောင်းကျိုးကိုသာပေးတယ်အပြည့်မရှိတာကိုပဲမြန်မာလိုဟောတာရှင်းရှင်းနဲ့အဆုကင်းတယ်အဆုနိုင်တယ်ကောင်းကျိုးပေးတယ်ဆိုတာကိုပဲအကောင်းပြည့်စုံတယ်အကောင်းပိုင်တယ်တော့ကုသိုလ်မှန်ရင်အဆုကင်းတယ်အကောင်းပြည့်စုံတယ်အဆိုးနိုင်တယ်အကောင်းပိုင်တယ်။က
ကုသိုလ်ပိုင်ရှင်ကိုအစိုးကင်းအောင်အကောင်းပြည့်စုံအောင်အစိုးနိုင်အောင်အကောင်းပံ့အားလုံးဆန်းဆောင်ပေးတယ်။အဲဒါကြောင့်တကိုးလိုလည်းခေါ်တယ်အရှိန်အဝါလိုလည်းခေါ်တယ်ဆွမ်းအားလိုလည်းခေါ်တယ်ဒါကုသိုလ်ကိုခေါ်တာပါ။ဒါကြောင့်ကုသိုလ်လုပ်ပါဆိုစာတန်ပေတန်ပါနေတယ်။နမလောအသေးပဲရှင်းရှင်းလေးနေရတော့လူဆိုတာလူဆွမ်းအားနဲ့နေစမ်းပါဗျ။လူတကိုးနဲ့နေစမ်းပါဗျ။သူအရှင်အဝါနဲ့နေစမ်းပါအဲ့ဒါကုသိုလ်လုပ်ပါလို့ပြောတာဗျညမစကလုံးနဲ့ရှင်းရှင်းလေးပြောလိုက်တော့လူဟာလူဆွမ်းအားနဲ့နေစမ်းပါလူဟာလူအရှင်အဝါနဲ့နေစမ်းပါလူဟာလူတကိုးနဲ့နေစမ်းပါအဲ့ဒါကုသိုလ်လုပ်ပါလို့ပြောတာကိုယ့်ကိုအားလုံးအာမခံမဲ့ကိုယ့်ကိုအားလုံးတာဝန်ယူမဲ့ဆွမ်းအားတကိုးအရှင်အဝါကိုရအောင်လူသားကိုပဲကုသိုလ်လုပ်တယ်လို့ခေါ်တာပါလူဟာလူဆောင်အားတကူအရှင်အဝါနဲ့နေစမ်းပါဗိုက်ဆံရှာပြီးဗိုက်ဆံအောက်ကောင်းမွန်မဝင်စမ်းပါနေရဗိုက်ဆံအပေါ်ကညာနဲ့တက်နေပြီးတော့ဟေးဗိုက်ဆံနင်တို့ဟာဒါနပိစဘာဝနာရအဖော်ဒီဟာလို့ကုသိုလ်ပုံစံနဲ့အနိုင်ယူစမ်းပါပစ္စည်းရှာပြီးပစ္စည်းအောက်ကောင်းမွန်မဝင်စမ်းပါနဲ့ဟေးပစ္စည်းနင်တို့ဟာမအားပူရမယ်ဒါနပိလဘာဝနာကုသိုလ်တွေအဖို့ရင်တော်လို့အဲ့လိုမြဲအောင်ကြည်စမ်းပါအထက်ကနေစမ်းပါသာတိသမီးကြီးဆိုရင်လည်းဟဲ့သာတို့သမီးတို့မင်းတို့ဟာငါတို့ရဲ့ကုသိုလ်ပြုဖို့ပြုခဲ့အဖို့ဒီကွယ်မင်းတို့ကြောင့်လည်းငါတို့မှာကုသိုလ်အများကြီးယူရမှာဟေးမင်းတို့ကိုလည်းငါတို့ကကုသိုလ်အများကြီးရအောင်ကုညီရမှာကွယ်လူလူချင်းပေါင်းရင်ရလက်ကကုသိုလ်လို့ခေါ်တယ်ကွယ်ကုသိုလ်ရရမယ်ကွယ်အဲ့လိုသတ်တည်ပြည့်အရှိအပေါ်အတိလုံးမနိုင်တော့ကုသိုလ်ကတော့ဗျာတစ်နေ့လုံးတစ်နေ့လုံးမှအများကြီးရမှသိကြသွားရည်ဗျာရေးကြည့်တာတတိပေါ့အတိကိုအုပ်ချုပ်ထားတာတတိကုသိုလ်ရဲ့အများကြီးရတော့မှာဗျာဒီတတိတို့ညာလို့ဥသိလို့ရှိရင်တတိယကိလေသာနိုင်တယ်ညာကဒုက္ခအပေါ်လုံးမနိုင်တယ်ဘဝအနေကောင်းမှုတွေအများကြီးရမှသိကြသွားတယ်သူရဲ့ဖိတ်ခေါ်တန်ရည်တနာထောင်ရှိအားဖို့မလို့သိဖို့လိုသည်တဲ့တရားရဲ့ဖိတ်ခေါ်တောင်းလဲရှင်းနေဗျာကုသိုလ်လုပ်ဖို့အချင်းတနည်းဘယ်လောက်ရပါသလဲခမမမေးဘူးမမေးဘူးဒူဒီမအားနာသူတည်ပြီးသားအတဲ့မှာကုသိုလ်နဲ့တန်တဲ့အတိညာဘယ်လောက်ရှိပါသလဲဓမင်းစားရင်ကုသိုလ်ဘယ်လောက်ရမှာလောက်တဲဆရာအတိအတဲ့မှာဘယ်လောက်ရှိပါသလဲဓမင်းချက်ဟင်းချက်ရင်ကုသိုလ်ဘယ်လောက်ရမှာလဲဆရာအတိအတဲ့မှာဘယ်လောက်ရှိပါသလဲအင်းရှင်မကလေးထင်းတော့ကလေးထင်းရင်ကုသိုလ်ဘလောက်ရငယ်ငယ်ကျအတိအသင့်မှာဘလောက်ရှိပါတည်းငါကတာဝန်ထမ်းတယ်ရုံးအလုပ်လုပ်တယ်ဒီအလုပ်လုပ်ခြင်းကြောင့်ကုသိုလ်ဘလောက်ရငယ်ငယ်ကျအတိအသင့်မှာဘလောက်ရှိပါတည်းနေမကောင်းရင်နေမကောင်းခြင်းကြောင့်ကုသိုလ်ဘလောက်ရအောင်အသင့်ယူရနေပါပြီလေ။ဥခြင်းကိုအကြောင်းပြုကုသိုလ်ဒီဘလောက်ရအောင်အသင့်မှာယူတတ်ပါပြီလေ။အတိဘလောက်ရှိပါသလဲအတိမေးတာဗျ။အဲ့တော့တရားရဲ့ဖိတ်ခေါ်တာကအာဖို့မလို့တိဖို့လိုသည်တဲ့အာချင်းကိုမတောင်းပါဘူးတဲ့အတိတောင်းတာပါအတိရှိရင်အရှိအပေါ်ကအတိလုံးမနိုင်တဲ့အာပေါ်လာရင်အောင်ပွဲဆင်ပြီးတော့ဘဝရဲ့အနေကိုယ့်ကိုအားလုံးအာမခံတာဝန်ယူမဲ့စွမ်းအားတွေကိုတန်းစီပြီးတော့ကောက်ရလာအောင်ကိုယ်မှာစွမ်းကျင်လာလိမ့်မယ်ဗျပညာစရာကိုကြွန့်ကျင်တာဟုတ်ရ။ဒါကြောင့်ရှိတာတိတာဤနဲ့ပြတိတာနိုင်မှအောင်ပွဲရ။ဒါနတိတာဘာဝနာကောင်းတာပေါ်မှအောင်ပွဲရ။အဲကြောင့်ကိုဆောင်းအောင်ပွဲလေးသာပေါ့။ကုသိုလ်ရဲ့အများကြီးပေါ်တာကိုဂုံယူနေကြတော့ကုသိုလ်ကိုကုသိုလ်နဲ့နောက်ထပ်ပြန်ပြီးတော့မှတိုးအောင်ပွားအောင်ညာအောင်ဂုံအပေါ်မှာဂုံဆက်ပြီးတော့မြင့်တဲ့မြေအောင်ဂုံယူနေကြတော့ပါဗျာဘဝအနေဖြစ်ထုတ်ယူနေကြတာပါဒါလေးလေးလိုက်ဆိုကြမယ်ရှိတာသိတာဤနှစ်ဖြာရှိတာနိုင်ကကြရှုံးရရှိတာသိတာဤနှစ်ဖြာသိတာနိုင်မှအောင်ပွဲရဒုက္ခများစွာကိလေသာသောတာနိုင်ပါကြရှုံးရဒါနတိလာဘာဝနာကောင်းတာပေါ်မှအောင်ပွဲရလူနဲ့ပညာကောင်းမှသာလူမှအောင်ပွဲရ
शीरा तीरा ये नथिया शीरा नंगा चा शौया दुखा म्याजवा किलेता सोडा नंगा चा शौया शीरा तीरा ये नथिया तीरा नंगा अंवया दाना तीला पावना कौना पोमा अंवया लुने पिन्या पावमा दा लुमा अंवया ताया अंवया बुया के मंगंदो अति लोबारे पोमा अशीने क्या मार्के बारे अशिया कुना डोरे तू यहाँ पानो चाकु बोया चाकु अंवेशने सुरा कुतो यादा उपयोगा जैने यारा ठोका ने किलेता ले किलेता का ठोका होगा चोका इंधावारे किलेता नमा सोमांध में कुंशी वारे कैसना न्योजोंने चौसिया ठेसिया लंजिया न्योजोंने पैया न्योजोंने असों आलों किलेता नमा आलों शिवारे किलेता सुरा का निश्चित चीरो निया डाले महो लेने का चीरो तुया डाले महो केमिते प्राणियों से संताजी लोटे ने ने यह वाले महो त्रेशी ने डाले अम्मा में पूरा धमा वाल गए हैं इधर दाउ तू यंग संता ने निपिंजा में शिवा हुआ केका निपिंजा के जीवा में तो डाले इधर दाउ तू यंग संता ने निपिंजा वालो में शिवा नौले पौलाले में महो पा पूरा धमा चीजों जंगा किले दाची दे स्वती को लिया था वा ठीक है स्वती ठाची वाले होते सिंधा मामे तो आते आये ठीक है पियम्मा पालिया अंबे सिंहामा तो अबो मार्लोमो नंबो लोआ मार्जो लवाया तो अबो मार्लोमो नहीं मा तो आजू के नारे दुखा अबो मामा लोमो नंबा के बारे क्यों माले असो आलू अबो मा नयू लोमो नहीं आरी पालो लोगों जामे पोया रे जाकी जिता आलोंगो अंबे सेन्यालो याला रे अंबलां जीबा नहीं बाया रे सुधा दुखा आलोंगो अनायु नालो अंबे सेन्यालो याला रे याला बा या पन्ने का ओमा अंबे सेन्या में याने रे पन्ने में अच्छा बारे ताया बटमाए बा कुहा कुता प्यान्तोका प्यान्यापामा अंबैया कुत्या उधरे प्यान्या बोलूँ रे होते रे लोकामा कुहा को पंगा रा कैसों रे तुम्हें ने पंगा रा ते कुहा को पंगा रा पोखे दे रे तम्हेरी ने पंगा रा ते कुहा को पंगा रा पोखे दे रे पंगे से साये मा कुत्या उधरे पंगा बुगा ये चीज़ों रे कुत्या उधरे बिले अंग पंगा कमा अम्याने पीला अंपाउना मार्या तस्सीरिने ओ तमेरिने ओ आलो पीला अंपाउना मार्या कोहा को येंगु पीला अंपाउना आया कोहा कोता प्याइंदो का पिन्या पामा अंबैया पिन्या वाले तटीने चुक्का ठावाले तटीने ठेंग चुक्तावाले तटीगा ती आलों में या चुक्का पिन्या वाले तटीने पे चुक्का ठावाले कोहा को प्यानोशी हैं कोहा नहीं आओ लोपा कोहा को प्याने कैटा का पालू कैटा किले दाने तो आप पाऊना हो गया कोहा नगा किले दाने तो आप पाऊं ढोका ने तो आप पाऊं तो कोने प्याने तो कोहा अशोंग ही चीनी डाला गया तीने बैगु तो लोपा मेलो शोंग भी आ जाते नोटों है तीने माती को नोनी मालूपा में अशोंग ไอ้เจ้าเจ้าพวกตัวบีกว่าเฮ้ยมาตกตัวบูตัวบีตัวบีแล้วเดี๋ยวลอบะกับเปลี่ยนเจ้าเนี่ยเฮ้ยลอบะกับสามเชนเนี่ยเฮ้ยต้องป่าโอ้เฮ้ยจุ๊ยซึ่งกับก็จะมาลูกป่าเนี่ยลอบะกับจะปุ่นยันยันเนี่ยต้องมาต้องมาเนี่ยเอ๋เลยแต่เรื่องต้องทำอะไรที่จะมาต้องเปลี่ยนเยอะคุณเดียวเดียวจะไหนเชื่อเนี่ย เสียเลยใจเด็ดตัวเราบางกว่าเสียเลยเอาบางของจุดอยู่ดามาโมโหเป็นเนี่ยจำมาเยอะดูเลยว่ามาชูมาพิวกุตัวเยอะเลยว่ามาชูมาพิวทวีทวีทวีมันเต่าเต่ามันเต่าเต่ามาจากกันไม่รอบแบบว่าจำลาเลยเฮ้ยมาเต่าหนา
ေးပါအောင်ဟဲ့ရှင်းလိုက်တောက်ကျင်တာငါတောက်ကျင်တာဟဲ့ပြေးပါနောက်တော့မအောင်နိုင်တော့အေးဒီနေ့ကစားမရှိတော့လည်းပေါင်းမလို့နောက်တော့ဆောင်ရမှာပေါ့အဲ့လိုစသည်ဖြင့်ကိုယ့်ဟာကိုပြန်ရတဲ့နေရာလေးမှာအရှုံးပေးရတာလည်းအများကြီးပါဗျာဒီနေ့တဏှာကြီးလောက်တော့တရားထောင်လိုက်ပါဦးမယ်လေနောက်တော့ဟာလုတ်တရများတယ်ဒီနေ့မတိုင်းတိုင်းပြန်တော့ဘူးနောက်ဒီတော့လောက်ရမှာပေါ့ဒီနေ့တော့မလုံနိုင်သေးဘူးတယောက်တည်းပြန်ပြီးတော့အရှုံးပေးရတာလေညာရှိရှိပညာညာအလဲရောက်ညှိတွန်းတဲ့အခါကျတော့ဟဲ့မင်းကတည်းရွှေ့တာဟောအချင်းကရွှေ့မပေးဘူးဟဲ့ဟဲ့ဦးချင်းကလည်းရွှေ့မပေးဘူးနာချင်းကလည်းရွှေ့မပေးဘူးတစားတစားသေးချင်းကလည်းနိနိလာပြီ။သူကလည်းရွှေ့မပေးဘူးနော်။ဟဲ့ကိရိသာတွေကလည်းရွှေ့ပေးမှမဟုတ်ဘူးနော်။ကဲမရွှေ့နဲ့လို့ဒီလိုဖြစ်ဖို့ဆိုတာကဉာဏ်ပညာလဲရောက်ညှိထွန်းနိုင်တဲ့ပညာလိုအပ်ပါတယ်။ဟဲ့ခန္ဓာကြီးမင်းကိုကျွေးရင်မင်းစီရလည်းဘာကိုကုသိုလ်ပြန်ပေးပါကွ။ဒါပညာရှိတဲ့သူမှကုသိုလ်တောင်းတာနော်။ခန္ဓာကြီးမင်းကိုကျွေးမယ်နော်ရောက်ပါတာကိုကျွေးမယ်နော်စိတ်တိုင်းမတောင်းနဲ့နော်တဲမှာကျွေးမယ်နော်ပညာရှိတဲ့ပုဂ္ဂိုလ်အဲ့လိုလာလာရမင်းကကျွေးမယ်နော်ရောက်ပါတာကျွေးမယ်နော်စိတ်တိုင်းတော့မကြောက်မတောင်းပါနဲ့ကွာတဲတာပဲရောက်ပါတာပဲကျွေးပါမယ်လိုအပ်တာဒီအားလုံးပြင်မယ်မင်းစီရလည်းငါလိုအပ်တာပြပါမင်းစီမှာငါလိုချင်တာကိုယ်တို့တမျိုးတည်းလိုချင်နေခန္ဓာကြီးရဲ့မခန္ဓာတရင်နားထောင်ထားပြီးပြီကွာဒီခန္ဓာကြီးကယရနာကျောပေါ်ရောက်ရှိနေတဲ့အတွက်ကြောင့်ယရနာသုံးပါးထာကောင်းမြတ်ကိုယ်ပွင့်ရမယ်ဆိုရင်ကုသိုလ်ဗန္ဓာကြီးလို့မှတရင်ရထားတယ်ဒီခန္ဓာကြီးကကုသိုလ်ဗန္ဓာကြီးလို့တရင်ရထားတယ်ဒီနေ့ကိုထုံယူခြင်းတော့ထုံယူမကုံနိုင်မခန်းနိုင်မရော့နိုင်ကုသိုလ်အလွန်ကျွဲဝတဲ့ခန္ဓာတစ်ခုလို့မှတရင်ရထားတယ်ကွာဒါကြောင့်အဲ့ဒီကုသိုလ်တွေမှထုတ်ပေးပါကွယ်မင်းလိုအပ်တာမှကြီးမယ်နော်မင်းကလည်းငါလိုအပ်တာပြန်ပေးပါဒါပညာရှိတယ်လို့နော်စဉ်းစားကြည့်ပေါ့ဗျာကိုစီရပါမရအောင်မယူပဲနဲ့သူ့ကြီးနေရတာဘယ်လောက်ရှုံးတယ်လဲဆိုတော့စဉ်းစားကြည့်မှသိမှာပါဗျာသူကြိုက်တာတွေအကုန်ကြီးသူလိုအပ်တာတွေအကုန်ပေးလိုအပ်တဲ့များအကုန်ပေးဘာမှလိုလေသေးမရှိအောင်အကုန်ပေးအဲ့လောက်ကြီးပေးထားရတာနဲ့ဟောဒီခန္ဓာကကိုယ်တည်းတုတ်တည်းနဲ့တထောက်တော့နေတိုင်းရိုက်တယ်နေတိုင်းရိုက်တာဗျာတရားမှမနာဘူးဗျာနာတဲ့တုတ်တည်းနဲ့တချောင်းပြီးတချောင်းပြောင်းပြောင်းရိုက်တယ်ကိလေသာအပူတုတ်တည်းနဲ့တချောင်းပြီးတချောင်းပြောင်းပြောင်းရိုက်တယ်နောက်ဆုံးမရဏတုံးနဲ့မရဏတုံးနဲ့အသေးရိုက်သအောင်မယ်တဲ့ဗျာရောကုခန္ဓာကြီးရတာဘာနဲ့သွားတူတော့လဲဆိုတော့ဓမ္မတိုက်ခံရတာနဲ့တူနေတော့တာဗျာအနုကြံစည်းခံရတာနဲ့တူတော့တာဗျာ။ဒါမျိုးပဲအောင်ပွဲပဲဖြစ်နေတော့မလဲ။ရှုံးပွဲကြီးပဲဗျာ။သူ့သာကြည့်ရပြီးတော့သူစီရပါမှမရရင်ရှုံးပွဲကြီးပေါ့။လိုအပ်တယ်များလည်းပေးရသေးတယ်။သူကပြန်ပြီးတော့အိုတဲ့တုံးနေလဲပြန်ရိုက်တယ်။နာတဲ့တုံးနေလဲတစ်ချောင်းပြီးတစ်ချောင်းပြောင်းပြောင်းရိုက်တယ်။ကိလေသာအပူဒုတ်တင်နေတဲ့တချောင်းပြီးတချောင်းပြောင်းပြောင်းရိုက်တယ်နောက်ဆုံးမရဏတုံးနဲ့အတေရိုက်သက်အောင်မယ်လို့လုပ်နေတယ်ဒီလိုဆိုတော့သူ့ကြည့်ရတာဘယ်လောက်ရှုံးလဲဗျဒေသဝင်ကြီးပြည်တယ်လို့လေဗျအရှုံးကြီးရှုံးတယ်သူကြည့်ရကိုယ့်ကိုယ်တာဝန်ယူမဲ့ကောင်းမှုရအောင်စွမ်းဆောင်နိုင်မှာအဲ့ဒါမှအောင်းနေခေါ်တာအေးမင်းလည်းငါလိုအပ်တဲ့ကုသိုလ်တွေပြန်ပေးကွာဆိုတော့ခန္ဓာကြီးကယူတိုင်းတော့ကျွန်တော်ပေးမှာပါခင်ဗျာစိတ်ထားတာတောင်းစားမှာအကုန်ပေးပါမယ်ခန္ဓာကံကအတောင့်တတ်တော့ဟောသီလပြန်ရတယ်ဗျာသမာဓိတွေပြန်ရတယ်ဗျာဝိပဿနာတွေရအောင်ပြန်ယူလို့ရတယ်ဗျာကဲပင်သီလလည်းဖြည့်ပေးပါဖြည့်ပါမယ်ခင်ဗျာခန္ဓာကြီးကလည်းပညာနဲ့တက်ခိုင်းမယ်ဆိုရင်လေးလေးစားစားနဲ့ဖြည့်ပေးပါလေဗျာသမာဓိတတ်တော့အောင်ပွားပေးကွာပွားပါမယ်ခင်ဗျာခိုင်းပါခင်ဗျာဒီပါဒနာလေးအာထုတ်ပေးဩဟာဒီဒုက္ခနဲ့ကိလေသာပေါ်မှာခေါလုံးကျော်လော့ပေါ်ကြတော့ဝိပါဒနာပါမဖြစ်ရပါတယ်ခင်ဗျာကျွန်တော်ခိုင်းပါခင်ဗျာစသည်ဖြင့်ကုခန္ဓာကိုနေ့စဉ်ပုံမှန်ခန့်တတ်တဲ့ပုဂ္ဂိုလ်ကုသိုလ်ဘဝအမည်ထုတ်ယူတတ်တဲ့ပုဂ္ဂိုလ်တွေမှသာကိုဟာကိုပြန်တဲ့အခါအောင်ပွဲဆင်တဲ့ပုဂ္ဂိုလ်လို့ခေါ်လို့ရပါတယ်ရ
ကိုယ်တော်လောက်ပါမလားဗျမအားဘူးစာဝဲနေရည်ဒီနဲ့လုံးလေချာလေလိုက်လို့ကျမ်းမာရလည်းသိကောင်းတာမဟုတ်ဘူးရှုံးပြီပေါ့ဗျမအားတော့လည်းကြွချွေးတဲ့ကြွေးနေရတာပဲနေမကောင်းလည်းကြွေးနေရတာပဲကြွစီရဘာမှပြန်မရဘူးဆိုတော့ရှုံးတာပေါ့တဲ့ဒါကြောင့်ကောင်းမှုကိုယ်တော်ရအောင်ယူနိုင်မှသာကိုယ့်ဟာကိုယ်ပြန်ရင်ကိုယ်ကနိုင်တယ်လို့အောင်ပွဲဆင်တယ်လို့ခေါ်ရတာပါကိုယ်ဟာကိုယ်သာပြိုင်သောခါပညာပါမအောင်ပွဲရတခါပစ္စည်းနှင့်သာပြိုင်သောခါပညာပါမအောင်ပွဲရပြန်မဲ့ဒီကကိုယ်ဟာကိုယ်လည်းပြန်ပဲနော်စက်မဲ့ပစ္စည်းရလည်းပြန်ပဲနော်ပစ္စည်းနဲ့ပြန်ရတာကသူလည်းပဲဒုက္ခနဲ့ကိလေသာနဲ့တွားတွားပေါင်းတတ်တဲ့ကြောင့်ကိုယ်ကရှုံးတတ်တာပါဗျကုသိုလ်လုံးလေဗျမအားဘူးစီးပွားရေးအလုပ်တွေနဲ့လုံးလဲချလဲလိုက်လို့ရောင်းရည်ဝယ်ရည်တွေလုံးလဲချလဲလိုက်လို့ကိုယ်တို့လို့ဘုအချိန်မရဘူးရှုံးပြီပစ္စည်းတွေကကိုယ်နိုင်သွားပြီအဲ့တဲ့ပစ္စည်းတွေကအိမ်ရှင်ကုသိုလ်တွေကမောင်းချပြီဗျကိုယ်မှာနိဗ္ဗာန်အထိတို့သွားရမယ်အိမ်ရှင်ကကုသိုလ်တစ်မျိုးရဲ့ရှိတာခဏလာလဲအဲ့တဲ့တွေကအိမ်ပေါ်တက်ပြီးတော့အိရှင်အကူရမယ်အိရှင်ကုသိုလ်တွေအကုန်မောင်းချပြီ ya သွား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 ကုသိုလ်တွေသွားတဲ့ရမမောင်းမိမဲ့မောင်းသူဖြစ်သွားတာပေါ့မအားဘူးစီပွားရေးလုံးတွေနဲ့လုံးလဲချလဲလိုက်လို့ရောင်းရေးဝယ်ရေးတွေနဲ့လုံးလဲချလဲလိုက်လို့ဆိုရင်ပစ္စည်းကလူကိုနိုင်သွားပြီလူကရှုံးသွားပြီပစ္စည်းကအတ္တလည်းမပါဘူးအတ္တလည်းမပါဘူးဉာဏ်လည်းမပါဘူးလူကအတိလဲပါတယ်အသက်လဲပါတယ်ဉာဏ်လဲပါတယ်ဟဲ့အတိမပါအသက်မပါစိတ်မပါဉာဏ်မပါတဲ့ပစ္စည်းကိုအတိလဲပါအသက်လဲပါစိတ်လဲပါဉာဏ်လဲပါတယ်လူကရှုံးသွားတယ်ဆိုပါလားဘာလက်ကုတ်တစ်ချောင်းချောင်းကြည့်တော့ပါရဲ့ဟောဘသူတီးမလဲဆိုတော့တရားသဘောနဲ့ပဲကြည့်ကြပါပေါ့လက်ကုတ်တစ်ချောင်းချောင်းကြည့်လိုက်မယ်ဟဲ့အသက်မပါတဲ့ပစ္စည်းကိုအသက်ပါတဲ့လူကရှုံးသွားတယ်ဆိုပဲအတိညာမပါတဲ့ပစ္စည်းတွေကအတိညာပါတဲ့လူကိုအနံယူသွားတယ်ဆိုပဲအသက်မပါတဲ့ပစ္စည်းတွေကိုအသက်ပါတဲ့လူကရှုံးသွားတယ်ဆိုပဲအသက်မပါတဲ့ပစ္စည်းတွေကအသက်ပါတဲ့လူကိုနိုင်သွားတယ်ဆိုပဲလောကုတ်တစ်ဖြောင်းဖြောင်းကြည့်ကြတယ်လောကမှာလောကုတ်တည်တယ်ဓာတုခေါ်တယ်ပညာရှိကြီးများကလောကုတ်တည်တယ်ဆိုတာတော့ကွာတဲ့တဲ့ရပြုသလိုဖြစ်တတ်ပါလေ ရှင်းမွန်းတဲ့နေရာမျိုးမှာလက်ကုံတီးရဘူးတဲ့ဓာတုပဲခေါ်ပါဓာတုပေါ့တဲ့ဓာတုဓာတုဆိုကောင်းတယ်ပြောတာပါတဲ့ကောင်းတယ်ကောင်းတယ်ကဲစကားနေပြောချက်ခေါ်ပေါ့ခေါ်ပေါ့အာခေါ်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 တိတ်ကောင်းတိတ်ကောင်းတိတ်ကောင်းပေါ့လက်ကုံတီးမယ်အစားအဲ့လိုလုပ်ပါလေခုနပစ္စည်းကလူကိုနိုင်သွားတယ်လက်ကုံတီးပြီဗျာမှတ်ကြောဟာမှတ်ကြောဟာကဲပညာမရှိတော့ကြီးစမ်းအတိမပါတဲ့ပစ္စည်းဝတ်တော်သူကရှုံးပြီဆိုလားလက်ခုပ်တီးပြီဗျာလက်ခုပ်တီးတာပြည့်ရပြူတာတဲ့ဗျာတယောတာတဲ့ဗျာတယောတဲ့စကားဗျာဟာဟဲ့ပစ္စည်းနင်ကအတိလည်းမပါအသက်လည်းမပါညာလည်းမပါရှုပ်လည်းမပါငါကအတိနဲ့အသက်နဲ့ညာနဲ့ငါပညာကြီးစီးပူလေးလာတာနင်ကိုနိုင်ဖို့လို့ရဲ့ဘာရမလဲကွာလူအပေါင်းလက္ခဏာပိုက်ဆံဉာဏ်ညာခြင်းဒါနသီလဘာဝနာလူအပေါင်းလက္ခဏာပစ္စည်းဉာဏ်ညာခြင်းဒါနသီလဘာဝနာကုသိုလ်အတွက်နင်တို့ဝမှာရှာတာကွယ်နင်တို့နဲ့ငါနဲ့အဖော်လို့တာကုသိုလ်အတွက်ကွယ်ဘာလို့ပစ္စည်းရှာလဲကုသိုလ်အတွက်ဘာလို့ပိုက်ဆံရှာလဲကုသိုလ်အတွက်ကိုကျွေးရင်သီလသမารိပညာပေါ်အောင်ခြင်းမှာမိသားစုကျွေးရင်ဒါနသီလဘာဝနာပေါ်အောင်ခြင်းမှာကုသိုလ်တိတ္တအလူတွေလို့ရင်ဒါနတိတ္တဘာဝနာပေါ်အောင်လို့မှအဲ့လိုအောင်ပွဲဆင်တယ်ပြီဆိုရင်တော့လက်ခုပ်မတီးတော့ဘူးလေသာဓုသာဓုသာဓုခေစကားကြီးနဲ့တုံးကွက်ကွက်ကွက်ပေါ်ရကောင်းတာကောင်းတာကောင်းတာအမလေးတော်လိုက်တာတော်လိုက်တာတော်လိုက်တာပစ္စည်းဝလူကနိုင်သွားတယ်ဆိုပဲပစ္စည်းဝလူကအောင်ပွဲဆင်နိုင်တယ်ဆိုပဲဒါကြောင့်အဲ့ဒါမိတာအောင်နာကျတော့သာဓုခေါ်ရမှာကောင်းတယ်ကောင်းတယ်လို့ကောင်းချီးပေးရမှာရှုံးသွားရင်လက်ခုပ်ပြီးမယ်ဆိုတာပြည့်ရပြူတာတယောတာပြောင်းလောက်တာမကယောဟာ
လူကပစ္စည်းကိုရှုံနေဆိုပဲဒါတော့လက်ကိုပြရမယ်နေရာပေါ့လူကပစ္စည်းကိုနိုင်သွားခုလို့ဆွမ်းအောင်ပဲကြတော့သာဒုသာဒုသာဒုတော်လိုက်တာတော်လိုက်တာနော်အသက်ပါတဲ့အတိပါတဲ့ဉာဏ်ပါတဲ့လူကအသက်မပါအတိမပါဉာဏ်မပါတဲ့ပစ္စည်းတွေကိုဒါနနဲ့အောင်ပွဲဆင်သွားတယ်သီလနဲ့အောင်ပွဲဆင်သွားတယ်တမာရီနဲ့အောင်ပွဲဆင်သွားတယ်ဝိပဿနာပညာနဲ့အောင်ပွဲဆင်သွားတဲ့တော်လိုက်တာတော်လိုက်တာသာဓုသာဓုကောင်းတဲ့နေရာမျိုးမှာသာဓုခေါ်ပါလက်ခုပ်ကြည့်တော့ပြည့်ရပြည့်တဲ့နေရာမျိုးမှာလက်ခုပ်ကြည့်တဲ့သဘောမျိုးပါဒါကြောင့်ပစ္စည်းမေတ္တာပေါင်းတော့ကပညာပါမအောင်ပွဲရာပစ္စည်းရှာတာကုသိုလ်အတွက်ရှာတာပါလို့သိရင်ပညာပါပဲတဏှာတိတိကကတိရဲ့ပညာပါပဲမိသားစုကျေးရင်ကုသိုလ်ရအောင်ကျေးမှာပေါ့ဒါပညာပဲမဟုတ်လားယကိုကိုကိုကျေးရင်ကုသိုလ်ရအောင်ကျေးမှာပေါ့ပစ္စည်းပါမပဲကုသိုလ်လည်းလုံးလို့ဖြစ်ပါပစ္စည်းပါမလည်းကိုရတက်ရှင်ဖို့ကြောင်းပါဘခေါ်အတော့ပေါ့ဉာဏ်ပညာဖွံ့ဖြိုးဖို့ဆောင်ရွက်နေမှာအဲအောင်ပစ္စည်းကိုအကူအညီဖြစ်အဖို့ဖြစ်ဖြစ်ရှာရတာပါလို့သူတို့အနိုင်ကျင့်တာတော့မခံနိုင်ဘူးပစ္စည်းကြောင့်ရှင်းပြတာတော့အဖြစ်မခံနိုင်ဘူးပစ္စည်းအကြောင်းကအမှုလုံးနေရတဲ့အရှင်အဖြစ်မခံနိုင်ဘူးငါလူကွယ်ကုတ္တနဲ့အညက်တလူလိုဆွတ်ထုံတာလို့လူလို့ခေါ်တာကွယ်ဟုတ်တယ်လူဟာကုတ္တနဲ့ဒုက္ခကိလေသာပေါ်မှာအောင်းလန်းစိုက်ပြီးတော့မှအညက်တလူလိုဆွတ်ထုံတယ်လို့လူလို့ခေါ်တာဗျကုတ္တဆုံးအောင်မယုံနိုင်လို့ရှိရင်လူကအတုလောက်ထားလေအဲ့ခါကဓာယံမဟုတ်လေဓာယံကနှစ်ချောင်းမင်းတို့ဒူးပေါ်ရကုသိုလ်ဆောင်အောင်မယူနိုင်ဘူးကုသိုလ်အာမေသွားတယ်ဆိုရင်ဒူးဒူးဆိုကုသိုလ်နဲ့ဝေးလူနဲ့ဝေးသွားပါပြီဓာယံဘုံမှာဘယ်ဘက်ကအကွန်းနဲ့ဖြုတ်တော့ပတ်ဆောက်ပဲကျန်တော့တာပေါ့ပတ်ဆောက်နှစ်ချောင်းမင်းတို့ပူးပေါ့ဒါမျိုးတော့ပဲဘာကုသိုလ်မှမရပဲနဲ့ပစ္စည်းအနှံကျင့်တာပဲခံရတယ်ဆိုရင်ဘူးလေရအဲ့လိုလူရဲ့ဒူရဲ့ပူရဲ့သုံးဆက်အောင်လံလွန့်ထူနာမလူလို့ခေါ်တယ်အာနယ်နေရင်တော့အရှုံးပေးရမတက်အာနယ်နေရင်တော့ဒူလို့ခေါ်တယ်လူနဲ့ဝေးပြီးဓာရင်မောင်းမှာအကွန်းလေးဖြိုးလိုက်တော့ပါးစောက်ပဲကျန်တော့တယ်လို့ပါးစောက်ကနှချောင်းမြင်တော့ပူလို့ဖြစ်သွားတယ်လို့ပဲပစ္စည်းကလူကိုဒုက္ခကိလေသာနဲ့ပေါင်းပြီးတော့ထောင်းထုတော့အနံ့ကျင့်သွားပြီဆိုရင်လူကပူဖြစ်ပြီးရုံကြီးရှုံပြီးအရှုံးကြီးရှုံရင်လက်ခုပ်လည်းဝါတီးလိုက်တော့ညံ့လိုက်တာညံ့လိုက်တာဒီပစ္စည်းမှအနံ့ယူနိုင်ဘူးအသက်မပါတာဘာမှအရှုံးပေးနေရတည်းသလားဘာညာပေါ့ရတတိယကရှင်မျိုးနှင်သာပေါင်းဒုက္ခပညာပါမအောင်ပွဲရာအတူနေတဲ့မိသားစုပြောတာပါဒီလိုပြောတတ်တယ်မို့လားကုတ္တလုံးလည်းမအားဘူးသာကိစ္စသမိကိစ္စဆွေကိစ္စမျိုးကိစ္စလည်းလုံးလဲချလဲလဲလို့ကလေးကြောင့်ပူရတာနဲ့ချက်ပြုတ်ပြေးရတာနဲ့ကျူရှင်ပူရတာနဲ့ခြေခံပူရတာနဲ့ကုတ္တလုံးကအချိန်ကိုမရတာကုတ္တမလုံးနိုင်တဲ့သူကနိုင်သွားပြီဗျာဘယ်နဲ့ငငယ်လေးတွေကလူကြီးပြန်နိုင်တော့သူကညံ့ရရောက်တော့တာပေါ့ဗျာငင်ရလေးတွေကလူကြီးကိုနိုင်သွားပြီလေငင်ရလေးတွေကလူဘဝမှာအကူရဆုံးအနှစ်ချုပ်တဲ့ကုသိုလ်တွေကိုမောင်းထုတ်ပြီဗျာသွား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 ကုသိုလ်တွေမလားနဲ့မောင်းထုတ်ရရောက်တယ်ဒါကြလဲကုနာလက်ခုပ်လက်ခုပ်တီးရမှာပေါ့ဗျာဖြည့်ရမှာဟေးသားတို့သမီးတို့မင်းတို့နဲ့ငါတို့ဟာဘဝတန်တရာတစ်ခွေ့မှာကံချင်းဆုံလို့အချင်းအခန့်အတော်တွေတစ်ခုနဲ့လာတွေ့တာကွယ်မင်းတို့ကလည်းငါတို့မပိုင်ဘူးကွယ်ငါတို့ကလည်းမင်းတို့ပိုင်တာမဟုတ်ဘူးကွယ်မင်းတို့လည်းမင်းတို့ကံနဲ့မင်းတို့ငါတို့လည်းငါတို့ကံနဲ့ငါတို့ပဲမင်းတို့လည်းမင်းတို့အခန့်အစနဲ့မင်းတို့ငါတို့လည်းငါတို့အခန့်အစနဲ့ငါတို့မင်းတို့လည်းမင်းတို့ကံကသွားလို့ဆိုတာသွားရမှာငါတို့ဝင်တားခွင့်မရှိဘူးငါတို့လည်းငါတို့ကံကသွားလို့ဆိုတဲ့အချင်းသွားရမယ်မင်းတို့ဝင်တားခွင့်မရှိဘူးကွယ်လူလူချင်းဆိုရင်ရလက်ကကုတူကွယ်ဒါကြောင့်မင်းတို့ကိုပေးသမျှကျေးသမျှဒါနတိကဘာဝနာပေါင်းခြင်းနဲ့ပဲကုံချအဖြစ်မခံနဲ့ကွယ်ကိုရင်ပြန်ရတဲ့ဒီပဲလုပ်မယ်မင်းတို့ကိုလည်းကုသိုလ်ရအောင်အစွမ်းကုန်တို့ကုညီပေးမယ်လေယရနာကြောခေါ်တယ်ကွယ်
အောင်မီခေါ်တယ်ကွယ်မင်းတို့ကိုကုသိုလ်ရအောင်ငါတို့ဆောင်းမှာကုညီမယ်သူတို့ကမနေ့စားချက်ပြောက်ချေပြေးပြန်တော့အလှပွဲကြီးတကွယ်အောင်များပြီကွာအောင်ရအောင်ပွဲနော်ပြင်ရပါတဲ့ပုံများအောင်ပွဲတွေရမြတ်စွာဘုရားတို့ကြည်ပြီးပြန်ရောငါတို့အလှပွဲကြီးတကွယ်အောင်များပြီကွာသာဓုခေါ်ပြီတော့ဗျာဒီအောင်ပွဲမျိုးလက်ကောက်မတိပါနဲ့ဗျာသာဓုခေါ်ရမယ်အောင်ပွဲဒီပါဗျာအဲ့လိုအောင်ပွဲဆင်နံမှာကုသိုလ်ရအောင်လုပ်နံမှာအောင်ပွဲလို့ခေါ်တယ်မိသားစုကိုကုသိုလ်ရအောင်အောင်ပွဲဆင်ပါအတူနေခြင်းဒီကုသိုလ်အတွက်လားအတူနေကြတာသူတို့အချင်းစီသူလမ်းကိုလားလမ်းခွဲမှာပါဟိုကအရင်ခွဲသွားမလားသူတို့ကအရင်ခွဲသွားမလားရှောင်လို့မရပါဘူးပြီးတော့အတူနေရမယ်ဒီလိုတော့ကုသိုလ်ပုံစံလေးနဲ့အောင်းမွေးဆင်ပြီးတော့တပြုံးပြုံးလေးနေရမကောင်းဘူးလားအသိကောင်းတော့ဗောမိကယရနာမိအောင်းမီဟိုဗျာဆွေမျိုးနှင်းသာပေါင်းဒုက္ခပညာပါမအောင်းမွေးရကုသိုလ်ရတာကိုပြောတာတခါအလုံးနှစ်သာပေါင်းသောခါပညာပါမအောင်ဝဲရကုသိုလ်လုံးလေကိုပဲလူတို့မပဲလူတို့မအားဘူးအလုံးတရားရှုံးလို့မနေ့အစောကြီးအလုံးကိုသွားရညာမိုးချုံမှပြန်ကုသိုလ်လို့ဖို့အချိန်ကိုမရဘူးသူတို့နိုင်သွားပြီလူကရှုံးသွားပြီအသက်မပါအသိမပါတဲ့အလုံးတွေကအသက်လည်းပါအသိလည်းပါတဲ့လူကိုနိုင်သွားပြီဆိုပြန်လက်ခုပ်တီးပြီတော့ဗောဗျာလုံးညံ့ရကောင်းလားပေါ့လက်ခေါ်လေဝါတိတော့အမှန်တော့ပြည့်ရပြည့်တဲ့တရားဖက်ကတော့ပြည့်ရပြည့်တဲ့သဘောပါကောင်းရှိပြတာမဟုတ်ပါဘူးကောင်းရှိပြတာကတော့သာဓုသာဓုသာဓုအဲ့ဒါမှကောင်းရှိပြတာပါအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ကဟဲ့အလုံးမင်းတို့ကအတိမပါအစက်မပါဘူးအလုံးဆိုတာသီလတမာတိဝိပဿနာပညာသိက္ခာသုံးပါးဘောင်ဝင်မတာအလုံးအစစ်လို့ခေါ်တယ်သိက္ခာတုံးမပေါင်းမဝင်တဲ့အလုံးမှတ냐ဟာထိုးပါတယ်အလှုပ်ကြီးရဲ့ကို့တွန်းချပါလေလောလောဆယ်လည်းတွန်းချမယ်တန်တရားမလည်းတွန်းချမယ်အဲ့ဒါအလှုပ်ကြီးရဲ့ဟာထိုးပါတယ်ဘာအလှုပ်နေတော့အရှင်ကုန်ခံနေဘူးကွယ်အလှုပ်စစ်စစ်ပဲလှုပ်ရှင်တယ်ဒီလက်ပေါင်းဝင်ရမယ်သမာဓိပေါင်းဝင်ရမယ်ဥပါဒနာပညာပေါင်းဝင်ရမယ်တတိဥရှိတဲ့ပညာရှိရတာပါဧကံအောင်ပဲဆင်ရမယ်ကို့တို့လုံးလည်းလှုပ်တယ်ကျွန်တော်တို့ဂျမားတို့ကတော့ယုံနာဝေရဟကုသိုလ်အလုတ်ပဲယုံအလုတ်လုတာကုသိုလ်အလုတ်ပဲငါဒါဝန်ထားတာကုသိုလ်အလုတ်ပဲဈေးဘွားရဲ့လုတ်ဟာကုသိုလ်နေတခါတွဲသွားတော့တယ်လေယရနာမြေဆိုတော့လေယရနာကောက်ရတာအမှန်တန်လွယ်တဲ့မြေကိုအောင်မြေဆိုတော့လေအရာရာအောင်ပဲဆင်ပြီးတော့ကောင်းမှုကိုယူနိုင်တယ်အလုတ်နဲ့သာပေါင်းတော့ခပညာပါမအောင်ပဲရတခါဘဝရဲ့ပြိုင်ပွဲချင်းနှစ်ယောက်နေလေပြန်ရအောင်ပါလေဒုက္ခမေတ္တာပြိုင်ဒုက္ခပညာပါမအောင်ပဲရအဖို့ကုသိုလ်လုံးလေတည်းကြည်ပြီမလုံနိုင်တော့ဘူး။ဟိုကရိုးရိုးမဟုတ်ဘူးဒုနာတွေခန္ဓာတွေပါလာပြီမလုံနိုင်တော့ဘူး။သူကနိုင်သွားပြီလေ။ဟိုတဲ့ဒုက္ခကအနိုင်ယူသွားပြီလေ။ဟိုတဲ့ဒုက္ခခန္ဓာအိမ်ပေါ်တက်ပြီးတော့အိရှင်ကုသိုလ်တွေနှင်ချပြီလေဗျာ။အဖို့တတရားရဲ့ပါဝနာလို့ဆိုကြပါလားဒါကပဲစကားနဲ့တာပြောတာပါလက်တွေ့ဘာမှလုပ်လို့မဖြစ်ပါဘူးကွယ်မဟုတ်ဘူးနော်ကုသိုလ်တော့လို့ဘာမှလုပ်နိုင်တော့ပါဘူးဆိုမှကုသိုလ်စကားလာလာပြောတယ်တွတ်ကုသိုလ်တွေနေနေချရှုံးပြီရှုံးပြီရှုံးပြီလက်ကော့လေးကတီးပြီးတော့ပေါ်ရပညာရှိတဲ့ပုဂ္ဂိုလ်ကဟဲ့ဟိုရင်နတ်သားတွေနတ်သမီးတွေမှာပိုရုပ်မပြဘူးဆိုတာသူတို့ကစည်းကျင်ခံစားတဲ့ပုံဌာနကွယ်လူပုံကစည်းကျင်ခံစားတဲ့ပုံဌာနမဟုတ်ဘူးကုသိုလ်ပုံဌာနခေါ်တယ်ဟဲ့ကုသိုလ်ဆိုတာတွန်းအားပါမှာထုတ်တာပိုခြင်းဟာကုသိုလ်မြန်မြန်တွန်းအောင်လို့တွန်းအားပေးတဲ့ကုသိုလ်ရဲ့အကူအညီသာဖြစ်ရမယ်ပြီးတော့လေအနိစ္စဒုက္ခအနတ္တကိုသိပ္ပံနည်းကြကြလက်တွေ့ပြသတာဖြစ်ရမယ်မင်းတို့အပေါ်ကငါတို့တတိနဲ့ညာလွန်မောပြီးတော့တတိမေဆိုင်ညာနေရှုအာဝိပါဒနာပဲယူမယ်ဝိဉာဉ်အကြောင်းဖြစ်ပြီးတော့အိစ္ဆာဒုက္ခအနတ္တပေါင်းသဘောပေါက်အောင်ညာအောင်ကြီးစုသုံးချက်ပွားများမယ်ဒါဆိုရင်ကောင်းရှိပေးပြီတော့ပေါ့ဗျာသာဓုသာဓုသာဓုအိုဒါတော်ယရနာစရာနဲ့အိုနိုင်တယ်ဆိုပဲတော်တော်ပညာကြီးတာပဲတော်တော်အစွမ်းတတ်ပြီးပြည့်စုံတာပဲတော့ကြီးကျယ်စရာဖြစ်မှာပေါ့ဗျာနာတော့လေအဲ့လိုပါပဲ
ကုသလုံးလေကျောင်းမကြီးကကောင်းတာမဟုတ်ဘူးမလုံးနိုင်တော့ဘူးဆေးအပြည့်အစုံစားနေရတယ်စီကံခဏခဏသွားနေရဒီတိုင်းသွားနေရကျောင်းမကြီးကမကောင်းတော့ကုသမလုံးနိုင်တော့ဘူးအဲ့တော့ကုသကိုအဲ့တော့ဖောင်ဖို့ကိုတွန်းချရတာလေတော်ပြီကျောင်းမကြီးမကောင်းဘူးကုသမလုံးနိုင်တော့ဘူးမဟုတ်ဘူးကုသဟာဘဝရဲ့အနေတဲ့လူစရာကုသဧကံလို့ရမည်ဒုက္ခကိရတာနိုင်တဲ့အာရတာပဲရှိတာနဲ့လူဆိုတာကုသိုလ်ဉာဏ်ဉာဏ်ကြီးလို့ရမည်လူတသက်ဆိုတာဘာမှကြာတာမဟုတ်ဘူးခဏလေးရဲ့ဒီလိုသာသနာကဘဝတသိန်းကြာလို့တခါတွေ့မှာမဟုတ်ကဘာတသိန်းကြာလို့တခါတွေ့ဖို့မလွယ်လောကတဲ့သာသနာပေါ်လို့လည်းလူတသိန်းတယောက်လက်ခံတဲ့ဘဝမလွယ်ရလာလူသားဖြစ်နေတော့ခက်မြန်မြန်လေးအချိန်မရအောင်ကုသိုလ်ကမြန်မြန်လို့ရမည်သောကုသိုလ်ကိုများများလုပ်ရမည်။ကျင့်ပေဒုက္ခနှင့်ကိလေသာသဘာရင့်လာပြီဆိုတော့ကုသိုလ်နည်းနည်းပါးပါးနဲ့ဘယ်နှောင်းလိမ့်မလို့ကုသိုလ်များမှနိုင်လို့မပေါ့။လေကုသိုလ်ကိုကောင်းကောင်းလုပ်ရမည်။ဘကာသနာတိရောထွေးပြအញ្ញံသာတော့သွားမလုပ်လိုက်ပါနဲ့။ဒုက္ခကိလေသာနဲ့သွားပြန်ကွာရှုံးပါပါ။ကုသိုလ်ကိုအကောင်းစားတိတတိညာရှိရထားချိုးစားပြန်မှဒုက္ခကိလေသာနဲ့ပြန်လိုက်ကိုကနိုင်မှာ။ဝါကုသိုလ်ကိုဆွဲဆွဲမြင်မြဲလုပ်ရမည်။ဥကျင်းတို့၊နာကျင်းတို့ကိလေသာတို့ကအဆက်မပြတ်နောက်ကဒုလဆလိုက်နေတာဆိုတော့သူတို့ကလည်းမလျှော်ဘူးသူကလည်းလျှော်လို့မဖြစ်ဘူးလေ။သူတို့နိုင်တဲ့အအားကိုနေ့စဉ်နဲ့အမြမပြတ်ရအောင်ဆွေးစားရမယ်။ဒါကြောင့်နာရဟကုသိုလ်တို့တွန်းအားပေးတာလည်းဖြေရမယ်။လိစ္ဆဒုက္ခနတ္တလည်းပြပြတာလည်းဖြေရမယ်။တတိစိတ်ဉာဏ်နဲ့ရှိခဲ့တော့မှားလိုက်တာရဲ့အိစ္ဆသဘောသဘောပေါက်လိုက်တာဆင်းရဲအောင်ညစ်တဲ့ဒုက္ခသဘောနားလည်လိုက်တာရဲ့အနတ္တကုမဟာပဲသဘောပေါက်တော့တယ်ဟဲ့ဇဖတ်တုံးကလည်းသဘောမပေါက်တရားနာတုံးကလည်းသဘောမပေါက်ဘာပြောတာမှန်းကိုမသိဘူးခုတော့နားလည်ပြီမနာခြင်းမဲနာရတာအလိုမလိုက်ဆန့်ကျင်ဖြစ်လို့အာနာစံတတ်တဲ့အနတ္တသဘောကောင်းကောင်းသဘောပေါက်ပြီဟဲ့အတုံနာရရုံနားလိုက်တာဟဲ့နိုင်သွားပြီလေလူကနာခြင်းကိုနိုင်သွားပြီလူကဒုက္ခကိုနိုင်သွားပြီဒုက္ခမေတ္တာပြိုင်ဒုက္ခပညာပါမအောင်ဝဲရကိုကိလေသာပြိုင်ဒုက္ခပညာပါမအောင်ဝဲရကိလေသာကြတော့ပစ္စုပန်တဲ့တဲ့မှာပြန်လို့မရဘူးညအတိတ်အနာဂတ်နဲ့ပြန်ရစေရမဖြစ်သေးခင်လေဟဲ့ကိလေသာနင်တို့ကကောင်းကျိုးမပေးတာမဟုတ်ဘူးဟာအကောင်းဒီဘပိတ်ဆိုတားမြက်ဖြည့်စီမင်းတို့ကျုပ်ကမပေးနိုင်ပါဘူးကွာတတိကိုင်းဆိုမှတတိကိုများများစိတ်အချိန်မှဖြစ်အောင်ထားပြီးတော့ကိလေသာကိုကာကွယ်မဖြစ်ရအောင်ကာကွယ်မထိမ့်မီလို့ပရိမမီလို့ဖြစ်သွားတဲ့ဖြစ်ပြီးတော့ချုပ်သွားတဲ့ကိလေသာကိုတတိနဲ့ပြန်ဖို့ညာနဲ့ပြန်ရှုဩကိလေသာလည်းဖြစ်ပြတ်ပါပဲကွာလို့အဲ့လိုရှုတာမျိုးဟာကိလေသာကိုအောင်ပွဲဆင်တဲ့ဤတွေပါဒါကြောင့်ပုဂ္ဂိလေသာပြိဒုက္ခပညာပါမအောင်ပဲရ။ဒါကသံဝိပဿနာနဲ့ပြောရပြန်တော့မေခွန်းမေတ္တာပြိဒုက္ခပညာပါမအောင်ပဲရ။သံဝေကြတယ်ဆိုမေခွန်းနဲ့ပြန်တော့ကိုယ်ကဆုံးနေမလား။မေခွန်းနဲ့ပြန်လိုက်တော့ကိုယ်ကမဖြစ်နိုင်တော့ဘူးကြာရှုံရော။ဒါကြောင့်မေခွန်းကသံဝိပဿနာမေခွန်းနဲ့ပဲကမလဲဗျာ။ကိုယ်ကိုယ်ကိုကြည့်တယ်ပါရပါတလေ။တွေ့ကျင့်သုံးပြမယ်ပေါ့။ပိုက်ဆံရှာတာပါရပါတည်းကိုကိုဖာအာမခံလို့လဲမိတ္တစုရင်နေခြင်းကြွရတာပါရပါတည်းအလုတ်တော်ဝင်ကိစ္စနဲ့တူနေရတာလုတ်ကန်နေရတာဘာရင်းမြတ်ကိုကိုအာမခံနဲ့ဆွမ်းအားရရပါတည်းဒုက္ခနဲ့တွေ့ရတော့ဘာရင်းမြတ်ရပါတည်းကိရတာဖြစ်တော့ဘာရင်းမြတ်ရပါတည်းဒါလည်းမေခွန်းနေလေရ။ဒါကြောင့်မေခွန်းနဲ့သာပေါင်းတော်ခါပညာပါမအောင်ပဲရ။လောကစာပြေသံမိပွဲလေးတောင်းမှပညာပါမအောင်ပွဲဆင်နိုင်တယ်။လက်တွေ့သံမိပွဲကျဘာပြောဖို့လိုမလဲပညာပါမပဲအောင်ပွဲဆင်နိုင်မှာပေါ့။အဲရကိုလည်းဆွမ်းအောင်ပွဲအကြောင်းပြုပြီးတော့ဓမ္မပူဇာမင်္ဂလာကောင်းဖို့များပူဇာပြုလို့အထုလိုက်တာအောင်ပွဲတွေအများကြီးရကြပါလေဗျ။ဒါလေးလည်းလိုက်ဆိုကြမယ်ကိုဟာကိုသာပြင်တော့ခါပညာပါမအောင်ပွဲရပစ္စည်းနဲ့သာပြိုင်တော့ခပညာပါမအောင်ပွဲရရှင်မျိုးနဲ့သာပြိုင်တော့ခ
ปัญญาปังมาเอาเบียอันเล่าเน้นตาใจตกขาปัญญาปังมาเอาเบียทุกข์เน้นตาใจตกขาปัญญาปังมาเอาเบียกุกิเลสตาใจตกขาปัญญาปังมาเอาเบียเมฆเนนตาใจทุกข์ปัญญาปามาอองเบยยาเราทรงเนาะกิเลสอารมณ์ก็อองเบยเสร็จแล้วแม้พอทุกข์อารมณ์ก็อองเบยเสร็จแล้วนิพพานที่อุตเตชะยงพอญาณศาสนาရှိတဲ့အတိုင်းဒီမှာแม้ลั้นพอลั้นนิพพานลั้นก็อุตโตหินลิงကြီးป่วนနေတယ်ဆိုတာလေးကိုလည်းသိထားဖို့ပါပဲဗျာဒါကြောင့်ကတ္တပုံညာတံပြုအပ်သည်သောကောင်းမှုရှိသည်ဖြစ်ကုန်ကတ္တပုံညာတံလူနှင့်ပညာပေါင်းမိပါမှအောင်ပွဲရကကောင်းစွာပွားတိုးလူတစ်ခုကိုပန္နိတဘုရားအစရှိကုန်သောပညာရှိသူတော်ကောင်းတို့ဖြင့်ပတ္တံတံတိမေတ္တနှလုံးအထာဆုံးဖြင့်ရှင်ပြောင်းချီတာကောင်းစွာမတည်ချီးမွမ်းတော်မူကြလေကုန်တည်းဤတော့ရည်သူနဲ့ပညာပေါင်းမှတာတို့မှာအောင်ပွဲရဆိုတဲ့နေ့စဉ်အသုံးချရမယ်ဘဝအသုံးချတဲ့အကျဉ်းအားကြရတဲ့ဓမ္မသဗ္ဗနာမင်္ဂလာနဲ့ကောင်းမှုဆောင်အမြတ်တရားပြေကြောင့်ဘေးရာပူကပ်ပြည့်လွန်ခြင်းကြရဲ့ကောင်းကျိုးချမ်းသာများကြီးပွားတိုးတက်ပြည့်စုံရပြည်လျင်ဆန်းရမမချမ်းညာတတာအာကုဇီယဘဝအမြတ်ကောင်းမှုကိုယ်ပိုင်တရားများကိုအဆိုးတဲ့ထင်မှာတို့ပါတယ်လည်းဥစီရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုမောင်းတင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တံပိုးထားနေ့စဉ်တူပွာလာအောင်ကျိုးစားဖြစ်ခြင်းဆုဆောင်အထုံနာရကြလေအပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်အပြင်တစ်ပါးပါလုံးကြည်ငြိမ်ရင်ကျဲအေးချမ်းစွာနေနိုင်ကြပြီးဆင်းရဲခတ်ခြင်းလွန်ခြင်းရာအပြင်ကတတ်တဲ့နိဗ္ဗာန်မြတ်ကိုလွယ်ကူသောအခြင်းလျင်ညာသောအတိညာဖြင့်အရဟတခိုးပါမြတ်ဘုရားပြုလဲရလွယ်နိုင်ကြပါစေကုန်တည်း